Yadi. Aduh, yadi na. Di ini netaun desa siku. Februari la kau net desa si ane pibare. Jadi Februari la desa daya ni ane biro. Di hobi ojek kiri sana kira. Di ini si no si biok pibawari. Tapi seru dah le. Ludiau kan ini biro tadi beri ya. Tadi beri sura tu ne tenit tenit tenai lau tenai lau. Pungsa kah, pungsa dia ada masa kah sini dah kah. Jom tu la ni ne sini. Tengah la lau dong jatuh ada ludi biro le ya. Juga lo elau jatuh lom tengah. Tua bah biro le sura. Dah elau. เอ็ดเราจ้าสู้ตู้เลยว่าตัวนี้กูเลยจู่ย่าเลยผู้ชิบอะไรแบบนั้นเนี่ยตัวคุณยี่คุณลุงมีอุลูที่เราเนี่ยสกัดเบี้ยวตัวลุงมีอุลูแต่เราจะเจียงเราตัวมูแต่เราเนี่ยเจียงเราตัวมูแต่ปัดเจียงเราบอกแต่เราลีเจียงเราเอ็ดเราอาลุงมู ดีแต่พ่อเนี่ยพี่ดอกเดียร์ลีฮอบิลุชีดูยูมีอะไรบ้างพี่อาลูดูที่ลูกพี่อะไรอ่ะเอ็ดลูกพี่อะไรขัดใจทอที่ที่มีอะไรเดี๋ยวจะกันเลยอ่ะเน้นเลยพี่ไหมเน้นเลยพี่ไหมก็ถ้าเจ้าดอกสิกุสยาลีพี่ตัวเลยพี่อาลูสบายอ่ะเจ้าก็เลยไปสิกุโร โอ้คู่พี่วารีล่ามาจำได้เลยอยากคลิปเสียดพี่วารีล่าเนสเซตเยอะพอเปล่าไอ้เราจ้าก็เลยสักคนเนี่ยสักนายสักคนเนี่ยเราก็รับมือดีดูเอ็ดเรื่องนี้เราจะจำไปอ๋อเนสเซตเยอะเราก็ไม่ทราบอีกแล้วคือดูดาเดี๋ยวถ้ามาหอบโยเจคลีดีเราไม่ได้เอาพี่วารีล่ากูน่าเอาที่บอกไม่ได้เอาพี่วารีล่ากูน่าเอาที่บอกไม่ได้เอาจุดเรื่องเอ็ดเรื่องไม่ได้เอาพี่วารีล่าเอราลิวซีจะไม่ได้หรอกไม่ได้ ซีเจโน่จุดูซีเจเน่ได้ยังเราเต็มไม่พี่เบาเต็มไม่พี่ฟูลุสละจุดูดีพูนี่สกับเบียวเลยค่ะมาไอพูว่าเนี่ยพี่เราเด็กเสี้ยนเบียวเลยหายใจเราเขาเนี่ยหาเขาไม่เขาเนี่ยหาเราเขาไม่เบียวเลยว่ามันเลี้ยวจุดูพูนี่เบียวเลยแต่มันเลี้ยนเนี่ยพี่เราพูเรื่องว่ามีอะไรเนี่ยพี่เบียวเราแต่ขาดท่าพี่เราเนี่ยเบียวเลยมันก็เนี่ยเนี่ยมันก็ไม่เบียวเลยก็เนี่ยเนี่ยแล้วก็เนี่ยเบียวเลยอย่างว่าเลยที่ได้สกายอะไรที่ได้ตัวนี้จะเล่า
အဲနောက်တော့ light ဆိုတဲ့သဘောမျိုးအယုတ်နဲ့ဒါနဲ့အဲလောက်တော့အဲ့ဒါလေးတော့နည်းနည်းတည်ကျဲသွားတယ်လို့ပြောကြပါဘူးဒါလမ်းစာလေးတစ်ခုတော့ရသွားတယ်လို့ပြောအောင်ပါပဲကျုပ်ကတော့အဲ့လိုမျိုးလိုဆက်တွယ်ရေးအပိုင်းဆိုင်ရာတွေလမ်းစာရဖို့ဆိုတာတည်းဒီတရားဓမ္မနဲ့စပ်ပြီးတကလားကတော့လူတွေကိုလို့ဟိုခုနအကျိုးလေးရဒီနာအပဲ့လေးရဆိုတဲ့ဟာမျိုးလိုပဲတကြိုးစီတစ်ဖက်စီတရားဓမ္မလည်းပဲရကြတာလို့စူးစီးစီးနဲ့လူတွေအလုံးဖြင့်တို့လည်းပဲတရားဟောရတဲ့အဖြစ်ကိုတဲမရောက်ဘူးလို့ပြီးတော့ဒုက္ခရံလည်းပဲထောင်နေနေတာကလည်းပဲခပြားများဖြစ်နေတဲ့အခါကျတော့ပို့ပြီးတော့ကိုပဲဒါလူသူတွေနဲ့တို့ရဲ့ဟောပြောချက်နဲ့ကပြတ်တောက်နေတယ်လို့အဲ့လိုဆိုတော့ဒါလေးတော့လုံးပါပဲလို့ဒီတွေရဒီလောက်ဆိုလို့ရှိရင်အဲကျုပ်တို့ရဲ့တကာတကမာတွေရဲ့နောက်အစဉ်ဆက်ဖြစ်တဲ့သားမီးတွေပေါ့နော်အဲ့ဒီလူလေးတွေကိုအဲခုနှွေးဆန်းရာဖြစ်တဲ့မေမျိုးမျိုးနယ်တွေကနေရာကနေပြီးတော့အဲဘုန်းကြီးဦးစိတ်တသာရပြောတာနေပြီးတော့သူတင်တန်းပို့ချမယ်လို့သူစိတ်ကူးတယ်လို့ပြောတယ်အဲတင်တန်းပို့ချမယ်ဆိုတော့တင်တန်းပို့ချရင်တော့တတုပ်ဆိုလို့ရှိရင်တော့20လောက်လည်းဖြစ်ဖြစ်ချင်းဖြစ်မော၅ရောက်လည်းဖြစ်ချင်းဖြစ်မပေါ့အဲအဲ့လိုမျိုးလေးသူလုံးမယ်လို့သူလို့စိတ်ကူးတယ်လို့ပြောတယ်အဲ့လိုစိတ်ကူးတဲ့အခါမှာမူဖြစ်နေလည်းပဲကိုရှိရနေဦးတန်းပြီးတော့ပြောသွားခြင်းတယ်အဲ့ဒါလေးပေါ်မှာမိပြီးတော့လည်းပဲဒီဟောပြောချက်ကလေးစပြီးတယ်လို့ပြောကြသူခုဆိုရင်တော့ရှိရမြတ်တော်ရောက်သွားပြီဆိုတော့ဖေဝါရီလာလည်းတည်ပြီးတော့ကုန်ပြီပေါ့ဒီနေ့တော့ပြီးတာပါပဲအဲကျုပ်ပြောခြင်းတာကိုအဓိကဥတည်ပြီးတော့ထားတာကတော့တို့တရားဓမ္မဟာဟေးတရားဓမ္မဟာတဘာဝတွေမဟုတ်ဘူးလို့တ
တကယ်တော့လူရဲ့ဖြောင့်မတ်မှုအပိုင်းဆိုင်ရာတွေကိုပဲဟောပြောတာဒါတရားဓမ္မပဲတရားဓမ္မနဲ့တရားဓမ္မဟာတဘာဝနဲ့လူရဲ့ဖြောင့်မတ်မှုအပိုင်းဆိုင်ရာနဲ့ခြားထားတယ်လို့တကယ်တော့တဘာဝကများသောအားဖြင့်လူရဲ့ဒါဖောက်ပြန်မှုတွေကိုလူအနေနဲ့ဆိုတော့ဖောက်ပြန်မှုဖြစ်တယ်တဘာဝကလူဟာတဘာဝတွေနဲ့တိဆောက်ထားလို့ဖြစ်ထွန်းလာပြီးတဲ့နောက်ပိုင်းမှာအဲဒီတဘာဝတွေနဲ့တိဆောက်ထားလို့ဖြစ်ထွန်းလာပြီးတဲ့နောက်ပိုင်းမှာလူကဘယ်လိုဖြစ်လာလဲဆိုတော့လူချင်းချင်းနေပေါင်းရောင်းပြီးတော့နေကြရတဲ့ခါမှာကိုမလုံခဲနဲ့သူများဟာကိုရကျင်တာတို့ကိုနည်းနည်းလှုပ်ပြီးသူများစီရနေပြီးအများကြီးရကျင်တာတို့ဒါဘောပြန်မှဖြစ်ရတည်းဗျာအဲ့လိုလေကိုဖြင့်ကိုသားကိုမရရလို့ယူထားတာမဟုတ်ပဲနဲ့ကိုမရကိုသားလည်းမဟုတ်တဲ့သူတွေနဲ့ကိုကနေပြီးတော့ပေါင်းရောင်းပြီးတခါလာနေထိုင်ကျင်တာတို့တကယ်မဟုတ်တာတွေဟိုမှလည်းမဟုတ်လို့ပြီးတခါလာလိန်လေလှဲ့ပြပြီးတခါလာပြောဆိုပြုမှုချင်ကြတာတို့ဒါတွေကဖောက်ပြန်မှုပဲလူလောကအတွက်ဖောက်ပြန်မှုပဲတကယ်လူလောကကြီးကိုညီးငွေ့စရာကောင်းလောက်အောင်ဆက်ဆုပ်စရာကောင်းလောက်အောင်ဖြစ်နေတဲ့ဖြစ်ရတာလူတွေရဲ့ဖောက်ပြန်မှုတွေကနေဖြစ်เสียတဘာဝတွေကဖြစ်เสียပေါ့ဘူးဒီတော့ပြောမယ်ဆိုရင်မတရားတာကတဘာဝလေလို့ပြောရမှာပေါ့အဲတကယ်လို့ဖြောင်းမတ်တာကတရားတွေလူရဲ့ဖြောင်းမတ်တာကတရားတွေလို့အဲဖြောင်းမတ်မှုလူဖြောင်းမတ်မှုเนี่ยတဘာဝကိုခွဲခြားပြီးတော့ဒါတော်တော်လေးပဲသိစေချင်တဲ့စိတ်ဓာတ်ပေါက်တယ်အဖြောင်းမမှုဟာတရားဖြစ်တယ်လူဖြောင်းမမှုသာလည်းတရားဖြစ်တယ်လူလောကအတွက်လူဖြောင်းမမှုသာလည်းတိဆောက်နိုင်တယ်လူရဲ့ဖောက်ပြန်မှုဟာလူလောကကိုဖျက်ဆီးနိုင်တယ်လူရဲ့ဖောက်ပြန်မှုဟာတဘာဝအလျောက်ဖောက်ပြန်ကြတာဖြစ်တယ်အဲဒါကြောင့်မို့လို့တဘာဝတည်းမှာတင်လူရဲ့ဖောက်ပြန်မှုကိုတားဆီးလို့မရဘူးတဘာဝနဲ့တားဆီးလို့မရဘူးဘာသာတရားလို့ဆိုတဲ့အရာတွေကတဘာဝတွေကိုပဲရှေ့ရှုတဘာဝတွေကိုပဲရှေ့ရှုပြီးတကလားအဲ့ဒီတဘာဝအတိတွေနဲ့ပဲအဲလူရဲ့ဖောက်ပြန်မှုတွေကိုမျက်နှာလွှဲထားကြတာပေါ့ဗျာတဘာဝကပြောပစင်တော့ဖောက်ပြန်တာလည်းမရှိအဲဖြောင်းမတာလည်းမရှိဆိုတဲ့ဟာမျိုးလို့လို့ဗျာသူတဘာဝတိုင်းသူသွားနေတာလို့ဆိုတော့သူကကောင်းတာလည်းမဟုတ်ဘူးမကောင်းတာလည်းမဟုတ်ဘူးလို့ပြောပါတဘာဝကဥပမာကျုပ်ကိုလူကြောင်ကပြောတယ်အာဘုရားသခင်ဆိုတာတဘာဝပါပဲလို့ဒါမွတ်စလင်ကြီးတယောက်ကနေပြောတယ်။ဟာခင်ဗျာအဲ့ဒီလိုမလုပ်နဲ့ဗျာလို့တဘာဝကဘုရားသခင်ဆိုဒီကျုပ်ရဲ့အကြောင်းပေးတာမှရှိနေတယ်ကြောက်ခဲတွေတလဲတွေကလည်းတဘာဝတွေပဲဗျာလို့အဲ့ဒါလည်းဘုရားသခင်လားလို့ဆိုတော့မျိုးလို့တောင်းကျုပ်ကပြောရမိပါတယ်။သူတို့ကတော့လူတွေတဘာဝထဲမှာနစ်တာများတဲ့ခါကျတော့တဘာဝပဲသူတို့ကတော့အုပ်ဘူးတော့တယ်အဲ့တော့အဲ့ဓာရီတော့ဖြင့်ကြော်လွားဖို့လိုးလာတယ်ကြော်လွားပြပေးဖို့လိုးလာတယ်လောကကြီးမှာဘယ်သူမှကြော်လွားမပြဘူးဒါလေးဖြင့်တို့အခုလိုအတိတရားရနေတဲ့သူကနေပြီးကြော်လွားပြမှာပဲဆိုပြီးတော့ဒီတရားဓမ္မဟောပြောချက်ကိုဒါအုပ်မူပြီးတော့တကျင်းပါလိုက်တာဖြစ်တယ်ဗျအဲ့တော့အဲ့ဒီကျင်းပါလိုက်တာမှာတိတ်ပြီးပြင်းပြင်းကြီးစဲစဲရောက်သွားရောလားလို့ဆိုတော့တိတ်တော်လည်းရောက်လာသေးတယ်လို့တော့မဟုတ်ဘူးပေါ့နော်။ဟောပြောရတယ်ပြိတ္တအနေထားလည်းပဲခုနပြောသလိုပဲကိုယ့်အဝေးလံနေမှာကြားချရအောင်ဟောကြတာ။အဲ့ဒီလူတွေကလည်းပဲမကြားကြရတာတစ်ချက်ကြားကြရတာတစ်ချက်ဆိုတော့အကုန်လုံးကြားနေကြရတယ်ဆိုရင်တော့လေညီညွတ်ညွတ်နဲ့ဒါပြောရတာအားရှိမှာပဲဗျ။မှန်ပါ။တရားဓမ္မဟောပြောတယ်တရားဓမ္မဟောပြောတယ်ဆိုတာကိုယ့်တယောက်တည်းပြောနေလို့မရဘူးဗျ။နားထောင်နေသူရှိပါပြောလို့ဖြစ်တာဗျာနားထောင်နေသူဆိုတာလည်းပဲနားထောင်နေသူကနားလေပါလည်းပဲဟောပြောเสียရစကားလည်းထွက်လာတာဗျာနားထောင်နေသူကကိုပြောလိုက်တဲ့စကားနားမလဲဘူးလို့ဆိုရင်ကိုပဲနားမလဲတဲ့သူကြီးပြောနေရရင်ကိုတယောက်တည်းပြောနေရတာ ਨੇ အတူပဲတယောက်တည်းစကားပြောရတယ်လို့ဆိုတာဟာခင်ဗျားတို့လည်းစဉ်းစားကြည့်အယူဝဲဖြစ်ပါပဲဗျာအယူတွေကတော့တယောက်တည်းစကားပြောပြောနေတာဟုတ်ရုပ်တို့ဓမ္မကတိကလို့ဆိုတဲ့သူတွေကလည်းပဲအဲတကယ်လို့ပြောဘသူမှနားလေတဲ့သူမရှိဘူးလို့ဆိုလို့ရှိရင်သူပြောနေတယ်ဆိုရင်တကယ်တယောက်ခဲပြောနေတာဖြစ်ပါပဲဗျ။အဲဒါကြောင့်
အခုထေရဝါဒမှာတရားပြောနေကြတယ်ဆိုတာလဲသူတို့ကတော့တဘာဝပြောသူတိတ်နေပါလေဗျသူတို့ကဘာပြောကြတယ်လဲလို့ဆိုတော့ဇတိပတ်ပုံပြင်နေပဲသူတို့ပြောကြပါတယ်ဒါဘာဖြစ်လို့လဲလို့ဆိုတော့သူတို့တယောက်တည်းပြောတာဖြစ်မှာဆိုရင်လို့ပဲဗျတကယ်တော့တဘာဝပဲပြောနေရင်လဲလူတွေကအကုန်လုံးထပြောသွားကြလိမ့်မယ်ထင်တယ်မှန်ပါဘောလို့ဆိုတော့ဒီတဘာဝဆိုတဲ့ဟာကြီးကချိုးလို့မချိုးမိန်လဲမမိန်အဲလိုမျိုးလို့ဖြစ်တဲ့အခါကျတော့တယောက်တည်းပြောရတယ်လို့ဖြစ်မှာဆိုတော့လည်းပဲအဲ့တယောက်တည်းပြောရတာမျိုးမဖြစ်အောင်ဆိုတော့အဲဇန်နိပတ်တည်းရဲ့ပုံပြတည်းအကြောင်းအရာတွေပြောရတာပေါ့ဒီတို့အကြောင်းတော်အကြောင်းနေဝိလူဝန်အကြောင်းတော်အကြောင်းနေရာဇယုပ်ကြီးအကြောင်းနေဆက်ရှိတွေ့အဲ့လိုပြောနေရတယ်အခုကျွန်တို့လည်းပဲဒါလေးပြောလာလိုက်တာဘယ်လောက်ထိရောက်လာလဲလို့ဆိုရင်တော့ဒီလူရဲ့ဒီဖြောက်ပတ်မှုတရားလို့ဆိုတဲ့ဟာကိုဘယ်လိုပေါ်လာလဲလို့ဆိုတာကနေစပြီးပြောလာတယ်လူရဲ့ဖြောင်းဝမ်းမှုတရားဆိုတာဟာလူတွေသတ်မှတ်ကြတာမှန်ပါလူတွေကဘယ်လိုဘယ်စနစ်နဲ့သတ်မှတ်တာလဲလူပါလည်းပဲစီးတော့ရှိတာပေါ့စနစ်တော့ရှိတာပေါ့ဘယ်ဟာကိုဖြောင်းမှတ်တဲ့တရားလို့ပတ်သွားဘယ်ဟာကိုတော့ဖြင်းမဖြောင်းမှတ်တဲ့တရားလို့ပတ်သွားလို့ဒီလိုမျိုးလို့လှုပ်ရှားနေလှုပ်လိုက်တာပေါ့အเจ้าရှိလှုပ်လိုက်တာဘယ်လိုအเจ้าရှိလှုပ်တယ်လဲလို့ဆိုတဲ့အခါကျတော့လူတွေပေါင်းစည်းပြီးတော့နေကြတာဟိုးဒါလူတပိုင်းဦးရင်းချင်းမှုတပိုင်းဦးခေလောက်ကပေါ့ဗျာလူတွေပေါင်းစည်းပြီးနေကြတဲ့အခါကျတော့လူတွေဟာကိုယ်ဟာလည်းပဲကိုလုတာကိုကိုသုံးတာမဟုတ်ဘူးမှန်ပါသူများတွေသုံးဖို့အတွက်ကိုလုလုပေးနေတယ်တခါသူများတွေကလည်းပဲသူတို့သုံးဖို့အတွက်သူတို့လုတာမဟုတ်ဘူးလူတွေသုံးဖို့အတွက်ဆိုပြီးတော့သူတို့လည်းပဲလုပေးနေကြတယ်မှန်ပါဒီတော့ပြောရမယ်ဆိုရင်လူတွေဟာအလုံးလုံးနေကြတာဟာကိုစီကိုငါပဲအလုံးမလုံးပဲနေသူဆိုတာတော့မရှိတဲ့လောက်ပဲအဲ့ဒီအလုံးမလုံးပဲနေသူလို့ဆိုတာရှိတယ်ဆိုရင်လည်းအဲ့ဒီသူ့ကိုလူရမသွင်းဘူးမှန်ပါလူရမဝင်တဲ့သူလို့ဆိုတာမျိုးလို့ကိုအလုံးမမလုံးဘူးလို့ဆိုလို့ရှိရင်လူဖြစ်နေအတိမတ်မပြူဘူးဗျာမှန်ပါအဲ့ဒါလည်းတော့လူတွေအလုံးပြင်းပြီးတော့အလုံးမလုံးတဲ့လူတွေလည်းရှိတာဗျာဒီသူတွေဟာလူရမဝင်ဘူးလို့ဆိုတာသူတို့မသိဘူးဗျာမှန်ပါတကယ်တိုင်းကတော့လူလူရဝင်တယ်လူရဝင်တယ်ဆိုတာလူကပွေးပေးလိုက်တာနဲ့လူဖြစ်ပြီးလူရဝင်သွားတာမဟုတ်ဘူးအလုံးလုံးပါလူရဝင်တာအခုဒီတော့ပါကြည့်လိုက်မယ်ဆိုရင်လဲအဲဒါဥဝင်ပြပေါ့ဆိုရင်လဲအလုံးကျွေးပြုတ်နေတာပဲလုံးလုံးနေတာပဲလုံးနဲ့လက်နဲ့မပြအောင်လုပ်နေတာပဲမှန်ပါအဲဥဒီပေါ့ဆိုရင်ဆိုလဲအာဆိုင်ကယ်တွေနဲ့တခါတည်းအလူသားတွေကိုသွားချင်ရဘူးလိုက်ပို့ပြီးတော့လုံကျွေးပြုတ်နေတာပဲမှန်ပါဥတ္တမောင်ဆိုရင်သူကိုယ်တိုင်ဆိုင်ကယ်စီးခြင်းလို့ရှောက်စားပြီးဆိုင်ကယ်မောင်းနေတာမဟုတ်ဘူးမှန်ပါသွားခြင်းတဲ့လူတွေအတွက်သူကနေပြီးတော့မောင်းပို့နေတာမှန်ပါအော်တပည့်ပါခြင်းတို့ဆိုရင်လည်းပဲလူတွေကလှခြင်းပါခြင်းတဲ့လူတွေကနေပြီးတော့သူတို့ကရုပ်မပီးဘူးအစီအပြင်းလည်းမတတ်တဲ့အခါကျတော့ပို့ပြီးတော့မပီးဘူးအဲဒီလိုမပီးတဲ့အခါကျတော့လူရဝင်ဝင်လူစင်းပြီးပြီးยกบีตั๋วออกแต่ห่อปิ่วเปียนไปนะบัดเนี่ยตูหล่าผู้อย่างด้วยหล่าเปียนไปเนี่ยบ่ฮู้ล่ะติโลบอกอ่ะเว้ยเปียเนาะมันมาเปียเอ๊ะดิโลเว้ยเปียหลูเนี่ยหาบอกไว้เสร็จเนาะเตี่ยวตะเล่ลุบไปจ๋าล่ะเปียกูด้วยลุบนี่ล่ะกูบ่ฮู้มันมาเปียลูกโลกด้วยลุบลุบนี่ล่ะเนาะมันมาเอ๊ะดิโลลุบลุบนี่တော့แลหลูยาวินน่ะบ่เปียเนาะมันมาเอ๊ะดิโลหลูยาวินเนาะอ๋อดุหลูเนี่ยหาเตี่ยวตะเตี่ยวหาတန်ကြီးတွေစူးနေပါလားပေါ့ကဲဒီပါခုနဥတည်ပေါ့ဆိုဆိုင်ကယ်နဲ့လိုက်ဖို့တော့ဒီဟိုဆိုင်ကယ်နဲ့လာတဲ့သူတွေရောက်ကြရတာပေါ့သူတို့သွားကြရတနေရာကိုရောက်ကြရတယ်ဆိုရင်အဲ့ဒီရောက်တဲ့သူဟာဥတည်ပေါ့ဆိုရဲ့တန်ကြီးသူ့စီမှာစူးတော့တာပဲမှန်ပါဗျာရုပ်တော်ကယေရှုယေရှုဆိုတာမျိုးလို့ပြောတတ်ကြတယ်ယေရှုဆိုတာတကယ်ကြတော့ကိုကအလကားပေးလိုက်တာမျိုးကိုမှယေရှုလို့အတိပြားကြတယ်ဗျာနော်မှန်ပါဗျာအလကားပေးလိုက်တယ်ဘာတန်ဖိုးမှမပေးရဘူးလို့ဆိုရင်တော့အဲ့ဒါသူ့ကျေးဇူးနေတယ်လို့ဒါကတော့ပြောမစင်တော့ကျွေးတင်တဲ့သဘောမျိုးလို့ကျေးဇူးပေါ့ဗျာဒါကတော့တကယ်လည်းပဲအဲ့ဒါလည်းပဲကျေးတော့တကယ်ဆူပါလေကျေးဇူးတင်ပါတယ်လို့ပြောတယ်ဆိုတော့ကွာဒါခင်ဗျာပြုလို့လိုက်တဲ့ဟာအတွက်ကျွန်တော်မှတ်တမ်းတင်ထားပါမယ်နောက်ကျွန်တော်ပြုလို့ဖို့အလှည့်ကျလာတဲ့အခါဆိုရင်တော့ကျွန်တော်ပြုတ်ဖို့ရအတွက်ဒါကျွေးတင်နေတယ်ဆိုတာမျိုးလို့မှန်ပါခင်ဗျာပြုတ်ထားတဲ့တန်ကြီးတစ်ခုက
ျွန်တော်ဒီမှာတင်းနေပါတယ်လို့သူကပြန်ပြီးတော့နှုတ်နဲ့ခတိပေးသွားတာမှန်ပါဗျာဂျေဇူးတင်ပါတယ်ပြောတာပါအဲဂျေဇူးတင်ပါတယ်လို့မပြောဘဲနဲ့ဂျေဇူးတွေရှိနေတာအာဟိုဝိပ္ပောဘုံဝင်းသားတွေချက်ပြီးရောက်နေတယ်ဆိုရင်ဘုံဝင်းသားစားကြရတဲ့သူတွေကကိုးတော့ဝိပ္ပောကနေပြီးတော့ဂျေဇူးတွေပြုတ်နေတာပဲပေါ့လားဒီတော့ပြောမယ်ဆိုရင်အဲ့လိုမျိုးလို့တယောက်နဲ့တယောက်ဟာကိုအသုံးပြုဖို့အတွက်ပဲကိုလှုပ်လှုပ်တာမဟုတ်ပဲねသူများအသုံးပြုဖို့အတွက်ကိုကလှုပ်လှုပ်ပေးနေတာအဲ့ဒါကကိုလှုပ်လှုပ်ချက်တွေကသူများတွေမှာကိုလှုပ်လှုပ်တာရဲ့တန်ကြီးတွေသူ့မှာစူးတာပဲမှန်ပါတယ်အဲ့လိုမျိုးလို့ဖြစ်တာကိုအတိအသိနဲ့နေကြတယ်ဒီကနေ့ခေတ်မှာအတိသိနဲ့နေကြတယ်ခုတစ်ချိန်တော့တော့ဥစားပေးပြီးတော့ဒီလုပ်ငန်းကိုလှုပ်လာတဲ့အခါကျတော့သိသိကြတာပေါ့အဲ့တော့သိသိကြတော့လူကလည်းပဲပြောမစင်တော့ဘယ်တိစ္ဆာမှဒီလိုမလုပ်ဘူးဗတန်ကြီးမှတခါတည်းသူမြောက်ကိုကွာနေပြီးတော့စူးပြီးတော့လှုပ်ပေးမှန်ပါအဲ့လူတယောက်ကပဲထူးထူးခြားခြားနဲ့လူလည်းပဲတခြားတိစ္ဆာနေနဲ့ဓာတ်တူပဲတော့မှန်ပါဒါလေးလည်းပဲတကြဲတပြန့်ဖြစ်တဲ့ရှင်းတော့ပြောဖို့ရစိတ်ကူးခဲ့တယ်ဒါပေမဲ့အချိန်ကမလောက်ဘူးမှန်ပါအချိန်ကမလောက်ဘူးလို့ဆိုတာကလူသမိုင်းကိုပိတအောင်ပြောရတော့မယ်တစ်ချက်လူသမိုင်းပိတအောင်ပြောရတာလည်းမကပဲနဲ့လူရင်ကျေးမှုသမိုင်းလည်းပိတအောင်ပြောရတော့မယ်သိရှည်လျားတယ်လို့ပြောကြတယ်မှန်ပါအဲ့လိုမျိုးလူရှည်လျားတော့ကြော်လွားတာတွေကလည်းခက်ခဲတဲ့ဟာတွေကလည်းအများကြီးရှိလာတယ်ဘာဖြစ်လို့လို့ဆိုရင်တော့လူတွေကတိနေပြီးသားကမှားနေကြတာကိုဥပမာဒီကဘာကြီးကိုပဲလူတွေတိနေကြတာကလေးကျုံးပါတမြင့်မို့တဲ့မြို့တော်ကြီးတဲ့လေကျုံကိုတိနေကြအဲ့လိုတိနေရနေပြောကျွတ်တို့ကဘာလုံးကြီးကိုပြောကြမယ်ဆိုရင်မြို့တော်ကြီးရထားကြမရှိမှန်ပါအဲ့လိုထားကြမရှိတဲ့အခါကျတော့ဒါပဲအဲ့ဒီမြို့တော်ကြီးရဲ့အခြေကတိဒါလို့ဆိုတော့စိုင်းရီတွေကလည်းပဲအ낵ကဘလောက်တဲ့လို့ဆိုယူဇနာပေါင်း8000 4000နဲ့တယ်လို့ဆိုတဲ့အခါကျဒါလုံးဝကိုဒါဘယ်မှဖြစ်နိုင်တဲ့အရာအခုကွာလုံးကြီးကိုကျွတ်တော့တင်ပြီးတော့လက်ခံတတ်တော့သွားတဲ့အခါကျတော့အဲ့ဒီလေးကျုံတင်မြင့်ဘောသွားရောမှန်ပါအဲ့လိုမျိုးလို့ပေါ့ဗျာအဲ့တော့အဲ့လောက်တင်ချင်တလျားကြီးကိုတင်ကြပေးရပါဆိုတော့ဒါကြီးကတော့တိတ်ရှည်လျားလွန်သွားတယ်ဆိုပြီးသလားကျွတ်တော့အဲ့ဓာရီထီကိုမလိုက်နိုင်လိုက်မပြောနိုင်တော့တကယ်လို့ပြန်တင်ကြချက်ပေးကြတယ်ဆိုတာတကယ်တခုတ်တရပြောရတော့ပါဗျာနားကိုလဲသွားအောင်ကိုပြောရတော့ပါမှန်ပါဗျာအဲ့လိုမျိုးလို့ပဲကျွတ်တို့လူမှုရဲ့ဘယ်လိုစလာတယ်လို့ဆိုတာလည်းပဲခုနလေကျုံတမင်းမူကြီးကိုကြော်လွားတယ်လို့မျိုးလို့ဒီကဘာလုံးကြီးနဲ့ကြော်လွားတယ်လို့ပဲဒီလူတပိုင်းဟာလည်းပဲကျွတ်တို့အတိထားတာကဘေးကဘာစတာလူတွေရှိတယ်မှန်ပါကဘေးကဘာကဘုရားတွေတောင်ပွင့်ခဲ့တာဆိုတော့အဲ့ဘုရားတွေပွင့်တော့လူတွေရှိတာပေါ့တယ်ဟောကျွတ်တို့ကလည်းပဲကျွတ်တို့ရဲ့အသေးသေးနှလုံးသားစီအထိဆွဲပိုက်ပြီးတာမျိုးလိုက်ဆင်လိုက်ကိုကျွတ်တော်ကိုဆွဲပိုက်လာတယ်။အဲဒီလိုမျိုးလို့ဆိုတော့ဒါလည်းတော်တော်ကြော်ပါ။အမှန်တော်ကိုဒါလည်းပဲ delete လုပ်တယ်လို့ဆိုတဲ့ဟာမျိုးဖြစ်အောင်ကျွတ်တော်လုံးကြာပါ။အဲဒီတော့ဒါအဲ့လောက်တော့မလုံးနိုင်ပဲနဲ့ကျွတ်တော်ကဘာဖြစ်လဲဆိုတော့ရှေးကလူတွေဟာတတ္တဝါတွေအဖြစ်ကနေပြီးတော့ရုံထွက်တော့မယ်လို့ဆိုတဲ့ခါကျတတ္တဝါတွေကကိုယ့်အတွက်ကိုယ်လုံးတာ။မှန်ပါ။လူတွေကတော့အဲ့တတဝါရရဲ့စနစ်အရာကိုယ်အတွက်တော့ကိုလုပ်တယ်ကိုယ်အတွက်ကိုလုပ်ပေမဲ့ကိုယ်အတွက်လုပ်တာလေးရကိုယ်အတွက်လုပ်တယ်လို့သိမထင်ရတော့ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်သူများကိုကူညီတာတို့ရိုင်းပင်းတာတို့ဆိုတာလုပ်တယ်အခုလုံးလုံးနေကြတာကြည့်ပါလားဗျာတကယ်တမ်းကတော့သူများအတွက်လုံးလုံးတာဘုဒ္ဓဘောဇေစိုက်ကယ်ရီနဲ့ပို့နေတယ်ဆိုတာခီးသွားမဲ့လူတွေအတွက်ပို့နေတာမှန်ပါဒါပေမဲ့ဥဒိမောစေကတကယ်လို့များတတ္တဝါနယ်ပယ်ရနေပြီးတော့စီးဆင်းလာခဲ့တဲ့အခုဒီဘက်နယ်ပယ်တဲ့ကိုရောက်လာတဲ့ခါမှာတော့အာဂါဘဆိုင်ရဖို့အတွက်စကဲတိုက်နေတာပါဟာလို့ပြောလောက်တယ်နော်မှန်ပါအဲ့ဒါလိုပဲဒါဥဝိမောင်လဲဒါငါမောင်ဟင်းသားတွေချက်ပြီးတော့လူတွေကိုအလုပ်ကျွေးပြုနေတယ်ဆိုတာဂါဘဆိုင်ရဖို့အတွက်လုပ်နေတာပါဟာတဲ့ပြောလောက်တယ်ဒါပြောစင်တော့တမိုင်းကြွေးကြံနေတာလို့ပြောရမှာပေါ့ဗျာနော်အမှန်တည်းကတော့ပတ်စံရတာကနောက်ပါပါကိုယ်ချက်ကြွေးရတာကအရင်ပါဗျာနော်မှန်ပါဗျာသူများအလုပ်ကြွေးပြရတာကအရင်မှန်ပါအဲပြီးမှသူတို့ပတ်စံကိုကွာနေပြီးတော့ရလိုက်ရတာပါလို့ပြောရမှာမှန်ပါဒါလို့ဆိုရင်ကိုယ့်အတွက်ကနောက်ပါ
သူတို့အတွက်ကအရင်ပါဒါပေမဲ့လို့ကို့အတွက်ပဲကိုမြင်တယ်သူတို့အတွက်ကိုမြင်ကိုမြင်ပေါ့မှန်ပါတယ်အဲလိုဖြစ်ပါတယ်ဒါကတမန်ကျွေးကြာနေသေးလို့ပါအဲ့ဒီတမန်ကျွေးကိုလည်းကုံသွားအောင်ထိမြင်အောင်ကျုပ်တို့ပြောနိုင်ဖို့လိုလာပါတယ်ဗျဒါလည်းကျုပ်တို့ပြောနိုင်တဲ့အနေအထားဆိုတော့စကားတွေကစကားကြောတွေအများကြီးရှည်ရလိမ့်မယ်မှန်ပါအခုဒီလူလောကကြီးစပြီးတော့ဒီလာပြီးတဲ့နောက်ပိုင်းဒီလိုမျိုးလို့တယောက်ကိုတယောက်အလုပ်ကျွေးပြုလို့ကိုရက်တည်နေတာဟာကိုယ့်ဟာကိုရက်တည်နေတာမဟုတ်ဘူးကိုကြည့်တော့ကိုရက်တည်နေတာမဟုတ်ဘူးကိုနှောင်းပေါက်ကလေးနဲ့ကိုအသက်ရှူနေတာမဟုတ်ဘူးလို့ပြောရပါတယ်တကယ်လို့များသူတို့တွေရဲ့ကြေးတန်ကြေးတွေကျုပ်တို့ဒီမှာမစူးတော့ဘူးလို့ဆိုလို့ရှိရင်သူတို့ကသူတို့တန်ကြေးတွေနဲ့ကျုပ်တို့ကိုတိဆောက်မထားဘူးလို့ဆိုလို့ရှိရင်ကျုပ်တို့ရက်တန်ပြနေမှာမဟုတ်ဘူးမှန်ပါဗျာဥမာဒါပြမကြမ်းနေပါလေဖြစ်တယ်ဆိုလို့ရှိရင်သူခေါ်ဆက်ထားတဲ့ဈေးတွေဝါးတွေတောက်အောင်ကျွတ်တို့အသက်ရှင်ကြပါမှန်ပါအဲတကယ်လို့ပြဈေးတွေဝါးတွေမတောက်အောင်လို့ဆိုလို့ရှိရင်ကျွတ်တို့အသက်ရှင်မှာမဟုတ်ဘူးအဲ့လိုခြေောက်ပေါ်ဘယ်လိုလုပ်ပြီးရပါတော့နှာခေါင်းကနေဘယ်လိုလုပ်ပြီးအသက်ရှင်ပါတော့လို့ပြောအောင်ပါတော့နော်မှန်ပါအဲ့တော့လူကလူတိုင်းလူတိုင်းကိုခြေောက်ပေါ်ကိုရက်နေတာလို့ဆိုတာသိပြောချင်တယ်ကြားလိုက်ကိုနှာခေါင်းတက်ကိုအသက်ရှင်နေတာပါတယ်ဆိုတာသိပြောချင်တယ်ကိုကကိုရက်နေသူတယောက်မှမရှိဘူးမှန်ပါဗျာပြောလို့ဆိုတော့သူများရဲ့ထောက်ပံ့မှုနဲ့ရက်နေရတာပဲဖြစ်တယ်เออไอ้หลุမျိုးหลุဖြစ်တယ်တွေ့လူဟာပြောစရင်អော်တိုးတက်လာတယ်ပြိဿာနေတဲ့ခွဲထွက်လာတယ်ပြိဿာနေရတော့ကို့အတွက်ပဲကို့လုံနေကြဒုဘယ်ရှိခဲ့လူတွေကတော့ကို့အတွက်ကို့လုံနေတာမဟုတ်ခဲ့ねအများအတွက်အလုံးလုံးနေအဲ့ဒီလိုမျိုးလို့အလုံးလုံးတဲ့တွေ့အဲ့ဒီသူဟာတော့ဖြင့်ဒါတိုးတက်လာတယ်ဘာဖြစ်လို့လို့ဆိုရင်တော့ကို့အတွက်ပဲကို့လုံနေတဲ့သူကမတိုးတက်ဘူးမှန်ပါအဲ့တော့ကိုယ်သူများတွေကနေလှုပ်ပေးနေတယ်ကိုကလည်းသူများတွေအတွက်လှုပ်ပေးနေတယ်သူများတွေကလည်းကိုယ့်အတွက်လှုပ်ပေးနေတယ်လို့ဆိုတော့လူတိုင်းလူတိုင်းအိမ်ရှိကြမယ်ကိုကတော့ကိုယ်အိမ်ဆောက်တာဟုတ်ပါမဟုတ်ဘူးတသမားဆောက်ပေးပါမယ်မှန်ပါလူတိုင်းလူတိုင်းသမင်းစားနေကြတယ်ကိုယ့်ဘာသာကိုယ်လယ်ဆိုင်ပြီးစားတာဟုတ်ပါမဟုတ်ဘူးသူများလယ်ဆိုင်ပြီးစားသွားတွေကိုသူတို့စားနေတာဖြစ်တယ်အဲစားတွေတရားတွေစားနေတယ်လူတိုင်းလူတိုင်းဒီပါစားနေကြတယ်လူတိုင်းလူတိုင်းဘသူမှစားလဲချက်ကြမှာမဟုတ်ဘူးတရားလဲချက်ကြမှာမဟုတ်ဘူးသူများချက်ပြီးသားတရားသူများချက်ပြီးသားစားတယ်စားတယ်သူများတွေတွေလှုပ်ကြွေးပြုတ်နေတာအဲ့ဒီလိုမျိုးလို့လှုပ်လိုက်တော့လူကတိုးတက်တိုးတက်တာမှအခုတရိစ္ဆာန်လောကနဲ့ကျုပ်တို့လူလောကကိုရှင်ကြည့်လိုက်လို့ရှင်မရှင်သာတော့မှန်ပါတရိစ္ဆာန်ဆိုတာကြီးကဘလောက်ကြီးကြီးကြီးလူရဲ့အစေပါပဲဖြစ်တော့တယ်မိချောင်းကြီးတွေရှင်ကြီးတွေမှန်ပါကဲလူအပ်ထားသလိုနေရတော့တော့ဘလောက်မီချောင်းကြီးကအာခွန်ပလာတွေကြီးနေနေမှန်ပါသူ့ကိုတခါတဲ့အဲဝလုံးကြီးနဲ့တုတ်ထားလိုက်တာပြဆိုရင်ကျုပ်တို့တီဗီထဲတွေ့ရတော့မှန်ပါလူထားတဲ့အတိုင်းကိုနေရတော့တော့အဲဆင်ကြီးတွေဘလောက်ကြီးနေနေလူအပ်ခိုင်းတဲ့အတိုင်းကိုလှုပ်ရတော့တော့အဲအဲ့လိုမျိုးလို့ဆိုဒါပါလေလို့ဆိုလူရဲ့အာမန်အသိကြီးသွားပြီမှားပလာတယောက်တည်းရဲ့အာမဟုတ်ဘူးလေအစုရဲ့အာဖြစ်သွားတော့ကိုအဲ့လိုမျိုးလိုဖြစ်တဲ့အတွက်လူတို့တက်ဒီတို့တက်မှုကိုကြဆုံးပြက်ပြုံးပြီးမသွားစေချင်ဘူးလေကြဆုံးပြက်ပြုံးပြီးမသွားစေချင်တော့ဘာလို့ရတယ်လို့ဆိုတော့ကြဆုံးပြက်ပြုံးပြီးသွားစေနိုင်တဲ့အရာတွေကိုတို့အဲ့ဓာတွေကိုမလုပ်ကြစတမ်းဖြစ်အောင်လုပ်ကြအောင်ဒါတွေစုလိုက်တဲ့အခါကျတော့လူတယောက်ကလူတယောက်ကိုတတ်မယ်ဆိုရင်လူတယောက်ကလူတယောက်ပစ္စည်းခိုးမယ်ဆိုရင်လူတယောက်ကလူတယောက်ရဲ့ဒါသားမရတွေကိုဓမ္မဒိဋ္ဌန္တတွေဖြစ်နေမှားကြမယ်ဆိုရင်လူတယောက်ကလူတယောက်ကိုလိမ့်လဲလှဲ့စားပြီးတကလားပြောစကားတွေလုံးကြမယ်ဆိုရင်ဟာဒီလိုမျိုးတွေလုံးရင်လူတွေစိတ်ဝါးနေကွဲကုန်ကြမှာပေါ့ကွဲကုန်ရင်တယောက်နဲ့တယောက်ဟာတခါတည်းဘယ်အလုပ်ကျွေးပြုတ်နိုင်တော့မှာလဲဟောအဲ့ဒီလိုဖြစ်သွားတယ်ဒီတော့ရှေးခါကလူတွေကလူတွေရဲ့ဒီစီကံကလနာတွေကိုလူတွေတယောက်တည်းတယောက်ပြဲမသွားအောင်ကွဲမသွားအောင်လွင့်စင်ပြီးကျဲမသွားအောင်ခန္ဓာမပီးပေးခဲ့တော့အဲ့ဒါကိုလူအချုပ်အချာလို့ဒါလိုပြောရမှာပေါ့ဗျာအဲ့ဒီလူအချုပ်အချာကိုရှေ့ကလူကြီးတွေကထားခဲ့တာဒီလူအချုပ်အချာဟာအဲထားပြီးတော့လေလူတွေကလိုက်နိုင်တယ်လိုက်နာနိုင်တာမဟုတ်ဘူးလိုက်နာနိုင်တာမဟုတ်တဲ့အခါကျတော့မလိုက်နာတဲ့သူဆိုရင်လိုက်နာနိုင်အောင်အတွက်ဒါခန်းစီနှိပ်ကုတ်ပြီးတော့ထိချောင်းပေးတဲ့လူကနေပြီးတော့ထိချောင်းပေးပါဆိုပြီးသူတို့လှုပ်တာပေါ့အဲဒီလိုလှုပ်တဲ့အခါကျတော့
哦，苏亚才能包来啊，欧洲都包呀，欧洲都是来包来啊，哦，这个咯，你欧洲都那欧洲看片的，路就吃的呀，这个咯，这亚苏啦，路就吃吧呗，慢慢的，路就吃片的，这亚乌。大路就吃不，啊，你看下嘞，听讲不，啊，你看下嘞，阿那亚嘞，都阿那比咯，听讲比咯，西安比嘞，大猪肉得啦，猪肉嘞，随便白了，别过了，来看，哎，不猪肉不是那片面，肉烂烂的，哎，这肉没有肉，听讲比嘞，都阿听讲比，不耐哟，哎，这肉没有肉，听讲哪个没看要，啊，就吃个猪肉钱嘞，对啦，对对，包猪肉呀。妈妈，这地方猪肉呢是啊，那边欧洲的猪肉不那样吃啦，那么好。妈妈，这家看下来，猪里个面边熟嘞，看见了，猪肉里呢猪里个面嘞，看见不耐。妈妈，不耐那嘞，看见了，他辛苦辛苦偷家去了，我陪着老母嘞。但是我老太爷呢，别做嘛，老老街别做嘛，老老街留点木叶那边，把我下面熬皮做嘛。妈妈，留下面熬皮做，比如人参老干嘞，像腰多嘛没有。都皮看了嘛，皮肤受不了。人工偷家了，人工偷家嘞，看嘛，谁的啥的，谁鼓励偷家了？不，这对西那点的天桥路啊，没耐闹了，说谁鼓励天桥？跟闹不啊？妈妈，看你了，喏。妈妈，哎，这路闹不啊？看你嘞，看家哦。他说那多少多耐闹了，不要家说。旁边路都是喏，都苦，都伢的队伍不免哦，过呀嘛都老耐不没。妈妈。不如嘛，不地见呢，多老他嘞哈个，多老地他了是咯，对比眼都看嘛。妈妈，哦，得了是咯，多一那片，这八多嘛好呀。妈妈，除了那咯，秋茶那片，多少一开片了嘛包了，啊，得了没有了标嘛包喏。哎，多少一开片了没有了标啊啦？这个路里嘞对面哪位？路老街嘞对几哪位？对几哪位买嘞？把别了标了是咯，哎你谁的家老娘不耐闹？妈妈，我奶奶嘞，看见了，把路都睡着，把他的家里我不饿，比如地少家嘞。妈妈，地少家嘞是来几天机票不呀？我嘛是苦路老干嘛对呀嘞，少五块票价吧路，路里也硬少五呢，把他的家里也硬少五啊，不多机油路没耶，不天下午了呀？天下来的，天下来的给了，路里也。啥到泥滩泥呀嘞，泥滩呢？把他的呀，我闻烧比了泥家嘞，土里出来土里，啥到泥滩泥呀嘞，泥滩的呀。他过边了，天下午了呀？天下吧。天下嘞，把他的呀也打我，我他烧泥家嘞土里啊，太干泥家了，哎呀，喏。路也太干了呗，路也颠沛他家哎呀。妈妈。哎，路也被卖了，我们太无呀。妈妈。哎，那我就都哎，你去太麻烦。就都菩萨菩萨波拉嘞，看见了，菩萨菩萨咯，对哇，谁姑娘地少点菩萨点么好？妈妈，我这家的家菩萨点里啊咯，路里也就吃过吧，奶奶把这咯说比的个啦，路里叫老的也得苦苦，谁得的盘谁家嘞？菩萨的看，是嘞，是了，克里亚卡嘞是啦喂，穆斯林卡嘞是啦喂，印度嘞是啦喂。譬如说，耶，阿啥都做了，偏得开过，他表达这一边。嗯。哎，罗偏得开，说来读下，老家鸡嘛，不读阿嘛，没话了，好富嘞。都把他读过历史呢，他这边，这样我第一路，把第一路里头考嘛不？都把他读偏错呢。哎，你偏得开，俺你吧，这个把老家鸡来碰见呢，这边你要找到你要，这上你要路途里要过来碰见呢。阿路啊，都反正他了阿路，出来没有路，路大是了，大咯。这几路也离不远那个喏。妈妈。哦，这边的看出来哈，这个狗就都来看家嘛，宝贝啊。妈妈。这边也那位路出来喏，这边的看出来有嘛在家里，问哪家嘛边。妈妈。顾客老家也喏，哎，这边的看出来哈里，我有嘛在里，到边那位路底下嘞。台北到边那嘞，他也离不了，这边的看出来有几多老些。提单面你都来呗，是的，不要加多。妈妈，就都不打偏哦，把他的阿弟的妈妈出家嘞，把他的阿弟就都不打了，不打了哦，偏是偏阿弟比咯，比人家大不好。妈妈，
ဒီတရားတွေကိုဘုရားသခင်ကနေပြညာတာမဟုတ်ဘူး။ဟိုးဘုရားတွေဟိုးဘာသာတရားတွေဟိုးဘာသာတရားတွေကတော့အဲဘာသာတရားရဲ့ပြညာချက်တွေကိုတို့ဘုရားသခင်ကနေပြညာတာဗျာ။မှန်ပါ။တို့ဘုရားသခင်ကပြညာတာကိုတကယ်လို့မှကျူးလွန်ရင်နှိပ်ကွပဲ။နှိပ်ကြအောင်လည်းလုပ်ပဲဖြောက်ဖြက်ပြီးတော့ရင်လည်းပြစ်မယ်။အဲအဲ့လိုမျိုးလို့နှိပ်ကွတယ်။တို့ဘုရားသခင်ကပြညာထားတဲ့အရာကိုမကျူးလွန်ရဘူးလို့ကကျူးလွန်ရင်အဲ့ဘုရားသခင်ကပဲနှိပ်ကွပါဖြောက်ဖြက်ပါလို့ဆိုတဲ့အခါကျတော့အဲဒီဘုရားသခင်ကိုနည်းနည်းစူးစမ်းတတ်တဲ့အဋ္ဌဉာဏ်ရှိလာပြီလို့ဆိုရင်တော့အယုံနဲလာမှန်ပါဗျာအဲကျုပ်တို့ဘုရားဘုရားကတော့အဲ့ဒီဘုရားလေးလို့ဟုတ်ဘူးသူကလည်းလူပဲတာမန်ကျုပ်တို့လူပဲလူပဲပေါ့နော်မှန်ပါအဲလူဖြစ်ပေမဲ့သူကတော့သူရနေတဲ့တာဝန်ဟာဒါအုတ်ချွေးတာဝန်ကနေပေါက်ပွားတဲ့သူဆိုတော့အုတ်ချွေးတာဝန်သူရတယ်သူကပြောပစ်စေတော့သုတ္တောတတဆိုတဲ့အုတ်ချုပ်ရေးဖခင်ကြီးရဲ့သားကိုဗျာမှန်ပါဗျာအဲ့တော့သူကလည်းတင်းတင်းအရွယ်ရောက်လာလို့အိမ်ထောင်ကြတဲ့အခါကျတော့သူလည်းအိမ်ရှိပေးသားဆိုပြီးတော့အုတ်ချုပ်သူဖြစ်လာရပြီပေါ့ထိတ်တန်းအုတ်ချုပ်သူတဲပါလို့သူရောက်သွားပြီပေါ့မှန်ပါဗျာအဲ့ထိတ်တန်းအုတ်ချုပ်သူတဲရောက်သွားဒီအုတ်ချုပ်ရတဲ့အခါကျတော့အုတ်ချုပ်လို့မနိုင်ဘူးလို့ဆိုတာသူ့ကိုယ်တွေ့လက်တွေ့တွေ့ဒါလို့ဆိုရင်ကတော့အုတ်ချုပ်တက်တဲ့အတိညာဟာနဲလို့လားဒါအုတ်ချုပ်တာဟာမနိုင်တာဖြစ်မယ်ခိုးလို့သူ့ကိုကြိတ်တံပေးလိုက်ရင်တော့မခိုးတော့ဘူးလို့မရှိဘူးခိုးပါပဲမှန်ပါလိန်လို့တော့သူ့ကိုထိတ်ထုံးတဲ့ထည့်ထားတယ်ဆိုရင်လည်းထိတ်ထုံးတဲ့အပြန်လွှတ်ရင်လည်းပဲတော့ကိုသူမလိန်ဘူးလို့ပြောလိန်ပါပဲမှန်ပါအဲသူများအိတ်ထောင်သားမယားကိုသူပျော်ပါဖို့အတွက်ပရိဒတ်တာဖြစ်နေမှာရင်းလို့သူ့ကိုဒါထောင်ထဲထည့်ထားတယ်ဆိုရင်လည်းထောင်းနေကျွတ်လာလွတ်လာရင်မမမရတော့လေမမဘာဖြစ်လို့လို့ဆိုရင်တော့အဲ့ဓာတွေလှုပ်လိုက်လို့ရှိရဲ့လှုပ်တဲ့မျိုးစေးကလှုပ်ပြီးသွားပြီမဲ့လှုပ်တဲ့မျိုးစေးကဗီဇာသူတို့ထဲမှာကြံခဲ့တယ်မမကြံခဲ့တော့ဒီဗီဇာကနေပြီးတော့နောက်ထပ်အလင်းတင်လို့မှားယွင်းစရာလေးအာယုံလေးကနေပြီးတော့ဆွဲပြူလိုက်ပြီလို့ဆိုလို့ရှိရဲ့တတ်မှားလာပဲမမတေးသေးကွာဆိုတဲ့အမျိုးနဲ့တောင်မှားမဲ့ပုံရှိတယ်မမဟိုလူမိုက်ဆိုတာအဲ့လိုပါပဲမမဒါရီလေတတ္တဝါတွေရဲ့ထုံးစံနဲ့တူတယ်ဗျကြုံကြဘူးတယ်ဆိုင်လားပဆိုင်လားတော့သိမသိဘူးပြားကောင်းနေဆိုရင်ပြားထီးနဲ့ပြားမမိတ်လိုက်တယ်ဆိုပြီးတော့ပြားမခါရထက်ပြန်တက်သွားတာမှန်ပါပြားတက်အောင်ပါလဲပြားမတစ်ခေါက်ဝဲရှိတယ်ပြောတယ်အဲ့ပြားမအထက်ကိုပြန်တက်သွားတာသူကလည်းခွာလဲအုန်တန်ကြီးတယ်လို့ပြောတယ်မှန်ပါသူ့နောက်ကပြားထီးတွေကနေပြီးတော့လိုက်ကြတာတော်ဟုတ်ကြီးပေါ့ပြားထီးတွေအဲသူကတော့ပြားတိကတော့ပြားတိပဲလုံသားပြားမဟုတ်ဘူးအဲ့ဒီပြားတိကနေလိုက်ကြတာမှာခိုးအထက်အမြင့်ဆုံးထိပြန်တဲ့အခါမှာတချို့ပြားတွေကညောင်းပြီမလိုက်နိုင်ဘူးမှန်ပါတော်သွားပြီခွာပေါ့မှန်ပါအဲတချို့ပြားကတော့လိုက်တုံးပေါ့အဲမတော်သေးဘူးပေါ့နော်နောက်ဆုံးပြီတော့တကုံနဲ့လိုက်နိုင်တဲ့အနေထားထိပြားမပြန်တက်လိုက်တာတကုံတည်းကိုလိုက်သွားတော့အဲတကောင်တည်းပဲဖြစ်ပြီလို့ဆိုပါဗျာမကနေပြီးတော့ဒါမိတ်ပြုခံတော့တာပေါ့နော်မှန်ပါအဲဖိုးမနဲ့မိတ်ပြုခံပြီးသွားလို့မိတ်လည်းပြုခံပြီးရောအဲ့ဒီဗျာမအဲ့ဒီဗျာကြီးကိုတပ်လိုက်တာတယ်ဗျာမှန်ပါအသေးခံပြီးတော့ကိုလည်းသူလည်းလိုက်တယ်လို့ပြောကြပါဆိုနော်မှန်ပါဤတန်သဘာဝနဲ့ပြီးတော့ဒါဆွဲမြူလိုက်တာဆိုတော့ဘာဖြစ်ဖြစ်လုံးတယ်လို့ပြောကြလို့ကျုပ်တို့လည်းမိုက်ပြီလို့ဆိုလို့ရှိရဲ့မာဘာဖြစ်ဖြစ်ကွာဆိုတာမျိုးလို့ဖြစ်ပါပဲဗျာမှန်ပါဗျာဖြစ်ဒီလိုမျိုးလို့မိသဘောပါမကပဲနဲ့သူများကိုသွားတတ်တယ်လို့ဆိုတာကကိုလည်းတည်ရနိုင်တာပဲမှန်ပါသူများပြည်စီသွားခိုးတယ်ဆိုတာလည်းပဲကိုလည်းပဲတခါတည်းရိုက်တာပုတ်တာတာနဲ့ထိုးတာခန်းနိုင်တာပဲမှန်ပါအဲဒါပဲလို့လည်းပဲကိုအသက်ကိုစွန့်ပြီးတော့လို့ပြောရမှာပေါ့နော်သူတို့စူးစမ်းကြတာပဲဒါမိုက်တာပဲမှန်ပါအဲအဲ့လိုမျိုးလို့လူဆိုတာလည်းပဲဒါပဲကြတယ်လို့ဘယ်လိုပြောမှာပေါ့သဘာဝတွေဆိုတော့မှန်ပါအဲအဲ့လိုမျိုးလို့ကိုယ်အသက်တောင်မှစွန့်ပြီးတော့လုံးတယ်လို့ဘယ်လိုပြောမှာပေါ့နော်အဲ့တော့အသက်တောင်မှမငဲ့တော့ဘူးလို့ဆိုရင်တော့ဘာမှပြောစရာမရှိတော့ဘူးလို့ပြောကြတယ်အဲအဲ့လိုပဲကျွတ်တို့ရဲ့ဖျားဖြစ်တဲ့အလောင်းလျာဖြစ်တဲ့ဒိဋ္ဌထဆိုရင်လည်းပဲလူတွေရဲ့တရားကိုစီရင်ရင်းကနေပြီးတော့ဟာလူတွေဖြစ်ဒီမိုက်ကိုပြောပြောမတတ်နိုင်ပါလူတွေကိုပြစ်ဒီမိုက်တွေပြောမတတ်နိုင်ပါလားအဲ့တော့ငါတို့အတိညာနဲလို့တာဖြစ်ရပဲ။ရောအတိညာရှာပဲ။ငါဒီရှင်ပြေကြီးလုပ်နေရင်အယူတွေရဲ့ခေါင်းဆောင်ကြီးလုပ်နေတာ။ငါတူတယ်ဆိုပြီးတော့တူတော့ထွက်ပြီးတခါလဲရှင်ပြေ
ဖြစ်ကနေပြီးတော့တော်ထွက်တာမှန်ပါတော်ထွက်တော့သဘာဝတရားတွေကိုရှားတာဟောတိစရာဆိုလည်းပဲသမှုတိတရားနေပြီးတော့သဘာဝတရားရှိတာဟောမှန်ပါသမှုတိတရားတဲ့မြင့်မြတ်တာသဘာဝတရားပဲဆိုတော့သဘာဝတရားတွေကိုနှုတ်တိစိတ်ဖြာပြီးတော့လိုက်ပါများရင်အတိတရားကြီးဟာလောကကြီးကိုချုပ်ပြီးကုန်ပြီးလုံးဝပတ်မိတယ်အတိတရားရရမယ်ဆိုပြီးတော့သူရှားတော့တာအဲဘလောက်ရှားရှားမရဘူးဘာဖြစ်လို့လို့ဆိုတော့သဘာဝကကိုယ်တိုင်ကိုယ်ကအမှားဟုတ်ဘူးမတရားတာဟုတ်မှန်ပါသဘာဝကမတရားတာဆိုတဲ့အခါကျတော့အဲ့ဒီသဘာဝလေးလိုက်ကြည့်လို့တရားမတွေ့မှန်ပါအဲ့ဒါလို့မတွေ့တဲ့အခါကျအဲ့ဒီသဘာဝလည်းဆုံးလို့ပြီးကြလားနောက်တူဘောဓိဝေအောင်မှာရောက်လာမှန်ပါဘောဓိဝေအောင်ရောက်လာတော့အထီးကျဖြစ်သွားပြီမှန်ပါသူ့ဘာဘယ်သူမှပြုတ်မဲ့လူစုမဲ့လူစောက်ရှောက်မဲ့လူတောင်မရှိတော့မှန်ပါအဲ့သူ့ဘာကသူဆုံးလေးခံစားပြီးတော့အဲ့လိုပဲနေနေတဲ့အဖြစ်တော့ရောက်သွားပြီအဲ့လိုမျိုးလိုရောက်တဲ့အခါကျတော့ပါ तू ကသမှုတိတရားလဲစွန့်သဘာဝတရားလဲစွန့်ပြီးသွားပြီလို့ဆိုတဲ့အခါကျတော့ तू ကသမှုတိလို့လည်းမတွေးတော့မှန်ပါသဘာဝလို့လည်းမတွေးတော့ဘယ်လိုတွေးတယ်လို့ဆိုရင်တော့လူရဲ့ဖြစ်ရပြရတည်းဟာဘယ်လိုဆိုရင်ဖြောင်းမှတ်တယ်လဲမှန်ပါဘယ်လိုဆိုလို့ရှိရင်ဖောက်ပြန်တယ်လဲဟောဒီချက်နှစ်ချက်ပဲသူကြည့်ပါတော့မှန်ပါနာဟိုငယ်ငယ်တော့ဖခင်ကြီးလဲထွန်သွားတဲ့အခါငါလာသားလေးငါခေါ်သွားတိရိတ်တိတ်ပြီးတခါလာလဲထွန်နေကြတိရိတ်ကတော့အချိန်ကြာတဲ့အခါကျနေအောင်ချီပြောင်းသွားလို့ဒီနေရိတ်ထဲတိတ်ထားခံရတဲ့သားလေးကနေဘူးစားခါတဲ့ရောက်သွားမှန်ပါလဲထွန်ပြီးလို့တတိယလို့ကြည့်လိုက်တော့သူ့နေဘူးစားခါတဲ့ရောက်မငိုမယုံနဲ့နေနေတော့ဖခင်ကြီးကချီပေါ်ထောင်းတာလို့ဒါလူမှုအဖြစ်အပျက်တွေရဲ့အဖြောင့်နဲ့အကောက်တွေကိုသူရှာတွေ့နေတာနော်မှန်ပါဗျာကြည့်ရပါဒါတွေကြည့်ရပါပဲတကယ်တော့ခင်ဗျားတို့တွေလည်းလူသားတွေပဲခင်ဗျားတို့ရဲ့သားတွေသမီးတွေမိတွေဖတွေဘွေးချင်းသားချင်းတွေကိုဒါကြည့်တာပဲနော်မှန်ပါဗျာသူတို့တွေဟာဘယ်လောက်များဖြောင့်မှကြတယ်လဲဘယ်လောက်များဖောက်ပြန်ကြတယ်လဲမှန်ပါဟာဦးတိမောင်ဆွေလည်းကိုမွေးထားတဲ့ကလေးလေးတွေလည်းတို့ကြည့်ပါပဲနော်မှန်ပါဗျာဘောလို့ဆိုတော့ငါကလေးတွေဘလောက်ဖြောက်ဖြောက်ပတ်ပတ်ရှိကြတယ်လေဘလောက်ပြန်ဖောက်ဖောက်ပြန်ပြန်ရှိကြတယ်လေငါယူထားတဲ့ငါဇနီးငါအပေါ်မှာဘလောက်ဖြောက်ဖြောက်ပတ်ပတ်နဲ့ဆက်ဆံတယ်လေငါအပေါ်မှာဘလောက်ပြန်ဖြောက်ဖြောက်ဒီဖောက်ဖောက်ပြန်ပြန်နဲ့ဆက်ဆံတယ်လေအ ਨੇ ဆုံးကို့မွေးပေးလိုက်တဲ့မိနဲ့ဖားနဲ့ကို့မိဘတောင်မှကိုကနေပြီးတော့ငါတို့မိဘဟာငါတို့အပေါ်မှာဘလောက်ဖောက်ဖောက်ပြန်ပြန်ကျင့်သုံးတယ်လေဘလောက်ဖြောက်ဖြောက်ပတ်ပတ်ကျင့်သုံးတယ်လေမှန်ပါဗျာသူတို့ကလည်းသူတို့မွေးထားတဲ့သားသမီးပေါ်မှာမို့လို့ဆိုပြီးတော့ကျောင်းမမူကြီးတဲ့အပြည့်လုံးလိမ့်မယ်လို့တော့မအောင်မင်းနဲ့တော့မှန်ပါဗျာအဲသူတို့လည်းဖောက်ပြန်ကြဖောက်ပြန်ပါပဲမှန်ပါကိုလည်းမိဘနေရာရောက်လာတဲ့အခါကိုသားသမီးပေါ်မှာလည်းပဲကျောင်းမတာလည်းလုံးနိုင်တယ်လို့မှန်ပါအဲဖောက်ပြန်တာလည်းလုံးရှင်လုံးပါပဲဗျာလားမှန်ပါဗျာအဲ့တော့ဆိုလိုတာကတော့ကိုမွေးချင်းသားချင်းပေါ်မှာလည်းလုံးပါပဲလူတွေကမတင်းမတင်းသလိုလုံးတာသဘာဝပေးတဲ့အတိုင်းလုံးတာပဲပေါ့ဗျာနော်မှန်ပါကြည့်ရမှာဒါကြည့်ရမှာမှန်ပါဒါကြည့်မှာလူလောကမှာဖြောင်းပတ်တဲ့အဖြစ်ကိုကိုကမြင်ပြီးတကလားဖြောင်းပတ်တဲ့အဖြစ်ကိုကိုကိုယ်တိုင်ရောက်အောင်လုပ်နိုင်မယ်။မှန်ပါဖြောင်းပတ်တဲ့လေ့ကျင့်ခန်းကိုလုံးပါဖြောင်းပတ်တာလည်းဖြစ်မှာမဟုတ်လားဗျာ။အဲ့လိုဖြောင်းပတ်ကိုဖြောင်းပတ်မှသူများကိုလည်းဖြောင်းပတ်ဖို့ကိုကနေပြီးတော့ပြောနိုင်ပြနိုင်တွန့်တက်နိုင်ပါပေါ့။အဲလောကကြီးဒါမှလည်းဖြောင်းပတ်ကြမှာမဟုတ်လား။မှန်ပါဗျာ။အဲ့လိုမျိုးနီလာဖြင့်ဘုရားဗျာတရားရှာလိုက်တာ။တကယ်သူအဲ့ဒီတိရိပ်မှာတိတ်ထားခံရတဲ့နေဘူးတဲ့ရောက်နေတဲ့အခါမှာလေတော်ပြီးလို့ဖခင်ကြီးကတွေ့တော့ချီမောထောပနာလို့အဲ့ဒီချီမောထောပနာလုံးတယ်လို့ဆိုတာကိုသူ့ငယ်တော့အထိတ်တော်ရတော်ကြီးကနေပြီးတော့ချော့ကြမော့ကြတာပေါ့ဗျာချော့ကြမော့ကြတော့ဒီအကြောင်းအရာလေးကိုချီမောချီမောပြီးတော့အဲခြီကြချော့ကြတဲ့အခါမှာသူကအခုပြန်တွေးတယ်အခုတော့အသက်က35နှစ်ရှိနေပြီပေါ့ဗျာမှန်ပါဗျာဘာဖြစ်လို့ငါဖခင်ကြီးလို့ရှင်ပြန်ကြီးရတာငါ့ကိုချီးမွမ်းတော်တာလောက်ရတာလေရှ िख ိုးဦးတင်လောက်ရတာလေလို့ဆိုတဲ့အခါကျတော့အော်ဒါငါမငူမယိုလို့ပေါ့မှန်ပါဘာဖြစ်လို့မငူမယိုတာတော့ဒေါသမဖြစ်လို့ပေါ့ဘာဖြစ်လို့ဒေါသမဖြစ်တာတော့ခံစားချက်မဆိုးလို့ပေါ့ခံစားချက်ကဘာလို့မဆိုးတာတော့ခံစားချက်အကောင်းကိုမခံစားဘူးလို့ပေါ့ခံစားချက်အကောင်းကိုဘာလို့မခံစားဘူးလဲမတိတတ်သေးလို့ပေါ့ပေါ့သူဂရီဘာရင်းနဲ့ဖဲမွေရာရင်းနဲ့တခါတိတ်မှာပေါ့မှန်ပါခံစားချက်ကောင်းတဲ့ကောင်းဖြစ်အောင်ဒါပေမဲ့ तू မခံစားတတ်သေးတာဆိုတော့လည်းပဲဒီပေါ်မှာချီးလဲပါချရင်ချလိုက်ပါပဲဒီလဲပေါ့ချရင်ချလိုက်ပါပဲသူ့အနေနဲ့မတိတတ်မတိတတ်သေးဘူးလေမှန်ပါဩမတိတတ်သေးလို့ဩဟုတ်ပြီဆိုတော့ဒီလိုလေးတစ်ခုတစ်ခု
အဖြစ်ထုတ်ထုတ်ကြည့်ရင်ကြည့်ရင်ကနေပြီးတော့သူကနေပြီးတော့အော်လူလောကမှာဒီလိုတွေဖြစ်နေတာပဲအကြောင်းကြောင့်အကျိုးတွေဖြစ်နေတာပဲအကျိုးတရားဖြစ်တာမှန်သမျှတည်းဟာအကြောင်းတရားကြောင့်ဖြစ်တာလေတဲ့အကြောင်းတရားမရှိဘဲနဲ့သူ့ဘာသာသူအကျိုးတရားကြီးကဘိုးဘွားနဲ့ကြားလာတာမဟုတ်ဘူးပြည်ကြီးကနေပေါက်လာတာမဟုတ်ဘူးတဲ့ဆိုတာသူကမြင်သွားပြီးတော့ဒီအကြောင်းအကျိုးကွဲဆက်ကိုလူမှုဖြစ်ရကိုစစ်စစ်မှန်မှန်သူကြည့်တော့တာအလူတွေဘာလို့လို့မားတာတွေလောက်ကြတာတော့မှန်ပါမားတာတွေဘာလို့လို့လောက်ကြတာတော့လို့ဆိုတော့အာမားတာကိုလောက်ချင်တဲ့စိတ်ဓာတ်တိထလာလို့ပေါ့အမားတာတွေလောက်ချင်တဲ့စိတ်ဓာတ်တွေကဘာလို့လို့ထလာတော့မားတဲ့မျိုးစေ့ကသူ့စီမှာရှိနေလို့ပေါ့မားတဲ့မျိုးစေ့ကဘာလို့လို့ရှိနေရတော့မားတာတွေလောက်ခဲ့လို့ပေါ့လို့မှန်ပါအမရာရီလို့ရင်မရာရီမျိုးကြတယ်မရာရီမျိုးကြရင်အဲ့ဒီမျိုးကနေပြီးတော့အာယုန်နဲ့တွေ့ပါလောက်တဲ့အာယုန်နဲ့တွေ့လို့ရှိရတခါတဲ့အပင်ဖြစ်ထွန်းပြီးတော့ပေါက်တယ်အဲမားကျင်တဲ့စိတ်ဓာတ်ဒီတလန်းလန်းနဲ့ထလာတယ်ကိလေသာလို့ခေါ်တာပေါ့နော်အဲ့ဒါတွေထလာတဲ့အခါကျတော့ဟောပါတယ်ဆိုတဲ့လုပ်ငန်းမျိုးကိုလည်းပဲဘာပြုတ်ပြုတ်ပါဆိုပြီးတော့လုံတော့တာလို့ဒီလိုပြောကြပါဆိုနော်မှန်ပါဗျာအဲ့တော့ထိမ့်ပါလားဆိုထိမ့်တယ်ဘာလို့မထိမ့်တယ်ဆိုကိုလုံးတာမှမဟုတ်ပဲကိုလို့တာမဟုတ်လို့ဘသူလို့တာတော့လို့မေးရင်ကို့ကြိုးဆွဲနေတဲ့အတိစိတ်ဓာတ်ကြီးကလို့တာဟုတ်မှန်ပါလေအဲကိုကလို့တာလို့ဆိုရင်ကတော့ကို့ကိုကိုထိနေမှာပေါ့အခုကကိုကတော့အယုတ်လောက်အယုတ်လူလို့လောက်ပဲသူ့ကိုတခါတည်းလက်စစ်ကလွတ်လိုက်ပြီဆိုရင်ပါဖို့အတွက်လက်စစ်ကလွတ်လိုက်ပြီဆိုရင်တော့ဒီလိုပါတော့တာပေါ့နော်ဟဲ့အဲ့လိုမျိုးလို့ဆိုတော့ဒါကိုလဲပတ်နေတဲ့ဖြစ်ရကိုတန်တရာလို့မှန်ပါတော်ဖះနေပြီတော့သူမြင်တာပေါ့ဗျာအဲ့လိုမြင်ပြတဲ့အခါကျတော့တရားဟောတော့တာဗျာတရားဟောတော့အရိယတရားဆိုပြီးတော့သူဟောတာပေါ့ဗျာအရိယတရားဆိုတာရိုးရိုးတရားလို့အဓိပ္ပာယ်ရပါတယ်ဟုတ်တာပေါ့လူတွေသိတယ်ဒုက္ခရောက်တယ်ဆိုတာလည်းပဲဒုက္ခရောက်တာသိပါတယ်ဒုက္ခကနေလွတ်မယ်ဆိုတာလည်းဒုက္ခလွတ်တာကနေလွတ်တယ်ဆိုတာလည်းသူသိတာပဲလူတွေသိကြတာပဲအဲမတရားဘူးလို့ဆိုတာလည်းလူတွေသိတာပဲတရားတယ်ဆိုတာလေလူတွေသိတာပဲအဲ့တော့တရားတာရဲ့မတရားတာရဲ့ဒုက္ခရောက်တာရဲ့ဒုက္ခလွတ်တာရဲ့ဆိုတဲ့ဒီချက်၄၄ချက်ဟာလူတိုင်းသိတဲ့အရာဖြစ်တဲ့အတွက်အရိယတရားမှန်ပါဗျအရိယသစ္စာဆိုတော့ဒီလိုပြောတယ်ဗျာဒီအရိယသစ္စာမှာမတရားရဲ့တရားရဲ့ဆိုတော့အချက်နှစ်ချက်ရှိတယ်လို့အဲ့မတရားကြောင့်ဖြစ်တဲ့ဒုက္ခရောက်တာရဲ့ဒုက္ခလွတ်တာရဲ့ဆိုလို့ဆိုရဲအချက်နှစ်ချက်လည်းရှိပြန်တယ်အကောင်းနဲ့အဆိုးပေါ့ဗျာမတရားနဲ့တရားလည်းအကောင်းနဲ့အဆိုးပဲဒုက္ခရောက်တာနဲ့ဒုက္ခလွတ်တာလည်းအကောင်းနဲ့အဆိုးပဲအကောင်းနဲ့အဆိုးဒီအကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးတွေတည်းပဲပေါ့အဲအဲ့လိုမျိုးလို့ဖြစ်တာကိုလူတိုင်းသိနေတဲ့အရာဖြစ်တယ်ဒါပေမဲ့လူရဲ့ရအောင်ဘယ်သူမှမလုပ်နိုင်ဖြစ်တယ်မှန်ပါဗျာအာလူတိုင်းကိုရအောင်မလုပ်နိုင်နေဘူးလူတိုင်းလူတိုင်းရအောင်မလုပ်နိုင်နေဘူးအဲဆိုလိုတာကတော့လူတိုင်းကိုရအောင်မလုပ်နိုင်နေဘူးဆိုတယောက်တည်းလေရအောင်လုပ်နိုင်တယ်လို့ပြောရရောက်ပါဆိုရင်တွေ့လူတိုင်းကိုဘယ်သူမှမရမှန်ပါဗျာရအောင်မလုပ်နိုင်တရားမလုပ်နိုင်လို့ဒီချက်လေးချက်ကိုမသိလို့လားဆိုသိတယ်သိပေမဲ့လို့လည်းပဲအဲ့ဒါကိုရအောင်မလုပ်နိုင်ဘူးသူ့ကိုအဲ့ဒါကိုကိစ္စမထုတ်နိုင်ဘူးလို့သူပြောကြပါတော့เนาะမှန်ပါဗျာအဲ့ဒါကိုဗုဒ္ဓဘုရားကတော့ထုတ်ပြီဗျာမှန်ပါဗုဒ္ဓဘုရားကထုတ်ပြီးခေါ်တဲ့အခါကျတော့ तू ကတော့တကယ်ကိုလူတရားကိုခေါ်တာမှန်ပါတဘာဝတရားကိုခေါ်တာမဟုတ်ဘူးမှန်ပါပြောမစင်တော့လူမှုတရားကိုခေါ်တာလို့ပြောရပါတော့เนาะအဲ့တော့လူမှုတရားနဲ့တဘာဝတရားကတိတ်ချာနာပါတယ်လို့သူပြောကြတယ်เนาะတဘာဝတရားကသူ့ဘာသာသူစီးမျောသွားတဲ့ဟာကိုတဘာဝတရားဥပမာလူတွေဟာယောက်ျားဆိုရင်အထီးစိတ်တက်ရှိတယ်မိန်းမဆိုရင်အမစိတ်တက်ရှိတယ်အထီးစိတ်တက်နဲ့အမစိတ်တက်မျှတကြပြီဆိုရင်စိတ်ဓာတ်တွေထကြကြွားကြတယ်ထကြကြွားကြပြီလို့ဆိုလို့ရှိရင်လည်းပဲမှားကြရွေးကြပဲဒါတဘာဝတွေပေါ့လားမှန်ပါဗျာအဲ့ဒီတဘာဝအတိုင်းမျောသွားတဲ့ဟာတွေကဒါလူတွေခံရတာလူတွေကိုမျောမျောသွားတယ်အဲ့မျောမျောသွားတာကိုဘုရားကတော့တန်တရာဆက်ဝန်းနဲ့ပြောတဲ့အခါကျတော့အဲပြုတ်လုတယ်ပြုတ်လုတဲ့အတွက်ဖြစ်ပွားတယ်ဖြစ်ပွားတဲ့အတွက်နောက်ထပ်ထပ်ပြီးတော့ပြုတ်လုချင်တာထတယ်ထတဲ့အခါကျထပ်ပြီးပြုတ်လုတယ်ဟောသူအဲ့ဒီလိုမျိုးလို့တဘာဝလဲသွားတယ်တန်တရာလဲတယ်လို့သူပြောတယ်ဗျာဒါအဲ့ဒီလိုမျိုးလို့ဆိုတော့အဲတကယ်အဲ့ဒီတဘာဝကိုလွန်ဆန်ရတော့မှန်ပါဥဒ္ဒံသောတာခေါ်တာပေါ့ဗျာအထက်ကိုဆန်တဲ့ရေရေပေါ့ရေရေဆိုတာရေဆိုတာအောက်ကိုပဲစုံတာမို့လားအတော်သောတာအဲသဘာဝကလည်းအောက်စုံတာပဲရေဟာအကြီးကြီးဆိုတော့အကြီးကြီးဟာအထက်ကိုဆက်သွားတယ်ဆိုတာရှိဘူးအောက်ကိုပဲစုံသွားပါပဲအခုလည်းပဲဒီလူတွေကသဘာဝနဲ့တိဆောက်ထားတဲ့အရာတွေဆိုတော့
ဒါတွေကိုလူလောကလို့ဆိုတဲ့အတိတရားမရှိဘူးလို့ဆိုရင်ကျွတ်တော့ဆံလို့မရဘူးမှန်ပါအဲဆောင်းတထိုင်းညကြောင်းကြတာတွေလုတ်ပြန်ပါလေမစားတဲ့ညဘူးမှန်ပါဗျအဲမစားတဲ့ညရာနေပြီးတော့ကျွတ်တော့ဘုရားခေရောက်လာပြီမှန်ပါကျွတ်တော့ဘုရားခေရောက်လာပြီလို့ဆိုတော့ဒီလူတွေရဲ့ထိုင်းကြောင်းတဲ့ကာလကနေပြီးတော့ကျွတ်တော့ဘုရားခေရောက်ဆိုလို့ရှိရင်နေ950လောက်တော့ရှိရော9500လောက်တော့ရှိရောပါဗျာမှန်ပါအဲ့ခေါင်းထောက်ငါးလောက်ရှိပြီးတဲ့နောက်ပိုင်းကျမှကျုပ်တို့ဗုဒ္ဓဘုရားပေါ်လာတယ်။ဗုဒ္ဓဘုရားပေါ်လာတဲ့အခါကျတော့ဒီသံတရားကိုသူပြောပြီ။သူဘာပြောလဲဆိုတော့မတရားရဲ့တရားရဲ့ဒုက္ခရဲ့လွမြောက်ရာရဲ့ဒီချက်လေးချက်ကိုသူပြောပြီ။ဒါလူတိုင်းသိပြီးသားဖြစ်တဲ့အတွက်သူအရိယသစ္စာလို့ထောက်ဝဲဒီလိုပဲပြောပါတယ်။အဲ့ဒီနေရာမှာအဲ့ဒီချက်ကလေးလေးချက်ကိုဘုရားတော်စီစီစစ်ဘယ်လိုပြောလိုက်တယ်လဲလို့ဆိုတော့အဲမက္ခအရိယသစ္စာဆိုပြီးတော့ဒီအရိယသစ္စာ၄ချက်ထဲကအကြောင်းတစ်ခုကောင်းတဲ့ဟာကိုတော့မက္ခလို့ခေါ်တယ်မှန်ပါမတရားတဲ့ဟာကိုကြတော့သမုဒယလို့သူတို့ခေါ်တယ်သမုဒယအရိယသစ္စာဆိုတာမတရားတွေဟာသမုဒယအရိယသစ္စာတွေတရားတွေကတော့မက္ခအရိယသစ္စာတွေဒီခါရအနေနဲ့ဆိုလို့ရှိရင်မက္ခအရိယသစ္စာပါတော့သမာဓိတိသမာတိကဗ္ဗသမာဝါစာသမာကမ္မန္တသမာဇီဝအဆက်ရှိပြီရှစ်ချက်မှန်ပါသူကတမာရာပဲထူတယ်မှန်ပါသမုဒယအရိယသစ္စာကြတော့ဘယ်နှစ်ချက်ရှိတုံးလို့မေးရသမုဒယအရိယသစ္စာကိုတဏှာလောဘလို့ဒီလိုမျိုးကလေးလောက်လို့လို့ကျွတ်တော့နေပြီးတော့ကောက်ထားလိုက်တော့မိန်းနေမှန်ပါလုံးလို့မရဘူးတကယ်တော့သမုဒယအရိယသစ္စာလည်းမဲ့ခင်ရှစ်ချက်ပဲမှန်ပါသူကတော့ဘာမဲ့ခင်တော့လို့ဆိုရင်တမာမဲ့ခင်မဟုတ်ဘူးမိစ္ဆာမဲ့ခင်ပေါ့ဗျာเนาะအဲမိစ္ဆာမဲ့ခင်ရှစ်ချက်ပဲသူကလည်းပဲမိစ္ဆာဒိဋ္ဌိမိစ္ဆာတိတ္တပမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝမိစ္ဆာဝါယာပမိစ္ဆာတတိမိစ္ဆာတမာတိသူကလည်းတမာတိပါတာပဲမှန်ပါဗျာသူမှတမာတိပါတော့သူလည်းဇံပါတယ်လို့ပြောကြတယ်မှန်ပါခဒီနေရာမှာပြောလည်းပဲကျွတ်တော့နောက်ရက်ဒီအရှိကြီးပြောရမယ့်ပုံစံရှိတယ်ဗျာเนาะအဲပြောတော့လေပြောနေကြပါဗျ။အဲကြောင့်တရားဓမ္မဟာလိုအပ်ပါတယ်လို့တရားဓမ္မပြောနေကြဘူးဗျာ။တော်လိုအပ်ပါတယ်လို့ပြောရမှာပေါ့နော်။ဆိုကြပါဆိုမိစ္ဆာတမာတိလို့ဆိုရင်ဇာတိပဲဗျ။မှန်ပါဗျာ။အဲ့ဒီမိစ္ဆာတမာတိဆိုတာမိစ္ဆာဇာတိပဲပေါ့နော်။အဲ့ဒီမိစ္ဆာဇာတိဖြစ်လို့ဇာတိပဲရပြီတော့အဘိညာဉ်နေမပေါ့ဘူးလားလို့မေးအဘိညာဉ်နေလည်းပေါ့တယ်။မှန်ပါဗျာ။မိစ္ဆာအဘိညာဉ်နေပေါ့တာပဲဗျာ။မှန်ပါဗျာ။အဲ့ဒီမိစ္ဆာဘိညာဉ်တွေပေါက်တယ်ဆိုတာတချို့ကမိမလိုက်စားတဲ့လူတွေတွေ့ရတယ်မှန်ပါဗျာသူတို့မိမလိုက်စားတာကသူတို့ပေါက်နေတာဗျာမှန်ပါစကားလေးနှစ်ခွန်းသုံးခွန်းလောက်ပြောလိုက်ခါရှိသေးတယ်သူတို့ချင်းသူတို့ကအချိတ်ဆက်မိသွားပြီဘယ်လိုပြောကြသူပေါ့ဗျာမှန်ပါဗျာကျုပ်တပည့်လေးတယောက်ပြောတယ်ဘောင်ဖိုးဆိုတဲ့တပည့်လေးတယောက်မင်းကောမှာ तू ကဓာတ်ပုံရိုက်တယ်လို့ပြောတာမှန်ပါမှန်ပါတင်ကြားနေရတယ်မှန်ပါသူ့ဖေကဘုန်းကြီးလူတွေတမနာရမင်းကောတမနာရရကြီးကြီးဘုန်းကြီးရဲ့ထပ်တဲ့လူတွေပဲဗျမှန်ပါအဲ့ဒီကနေမွေးဖွားလာတဲ့သူဆိုတော့အဲ့ဒီသူ့ရဲ့တငယ်ချင်းပေါ့နော်ဘုန်းကြီးတို့ကတငယ်ချင်းကဓာတ်ပုတ်ဆရာလောက်ပြီးတော့နေနေတာဆိုတော့အဲ့ဓာတ်ပုတ်ဆရာစီကိုသူ့တပည့်ကိုအပ်ပြီးတော့ဓာတ်ပုတ်ဆရာလောက်ကွာဆိုတော့သင်ကြားခဲ့တနေ့တော့သူ့ဆရာကမန္တလေးကနေလာတော့သူကသွားကြည့်ရတာမှန်ပါသူကတော့ကိုယ်စလဲဖြစ်နေတဲ့ဒီဟိုမိုးပိတ်မှာရိုက်တယ်သွားကြည့်တဲ့အခါကျတော့အဲတကပတ်တယောက်နဲ့စကားပြောတယ်တဲ့မှန်ပါအခုမှတွေ့တာမှန်ပါအဲ့တကပတ်နဲ့လည်းခုမှတွေ့ပြီးတော့မလီသူတို့ချင်းသူတို့နားကိုလဲသွားလိုက်ကြတာခါလာအဲ့လိုဆိုလာခဲ့ဦးမယ်လို့တကပတ်ပြောတယ်မှန်ပါလာခဲ့ဦးမယ်လို့ပြောတော့အဲ့လိုပဲတနေ့တော့ရောက်လာတာတဲ့သူ့ရဲ့ကလေးလေးသမီးကလေးအဲလက်ဆွဲပြီးတော့ရောက်လာတယ်တဲ့အဲရောက်လာပြီးနောက်ပိုင်းကျတော့အမဘိုးမိညမလေးကိုဈေးတန်းသွားပြီးပုံလေးပဲလေးလည်းကျွေးလိုက်တော့ပါမှန်ပါသူဆရာခဲ့မှန်ပါဟုတ်ကဲ့ဆရာဆိုခေါ်တာအဲသူတို့ပြန်လာတဲ့ကြကံမှုမှုတွေတော့ပြုတ်ပြီးနေကြပြီလေခဲ့သူတို့မှန်ပါမှန်ပါသူလိုတာကတော့အခုမှသိတဲ့လူတွေဗျာသူတို့ချင်းသူတို့ကအချိတ်ဆက်ကဟိုပြောမစင်တော့ဇံဝင်စားပြီးတော့အဘိညာဉ်ပေါက်ထားတဲ့သူတွေဆိုတော့သိနေကြတာဗျာအရင်နေမဟုတ်ကြဘူးဗျာမှန်ပါဗျာကဲဒရိုကြီးရတယ်အဲ့လောက်ဆိုရင်တော့ပြီးသွားပြီတဲ့ဗျာဘယ်လိုလုပ်မလဲဗျာနော်မှန်ပါအဲဆိုလိုတာကတော့ဖြင့်ဒ
ဒါဘိညာပေါက်ပါတယ်လို့ဆိုတဲ့ကြောင့်တက်တည်ထူခြင်းလို့ဒီစကားပြောလိုက်တာဗျာနော်ဒီစကားတရားဓမ္မပြောနေတဲ့အခါနဲ့မလျော်ဘူးလို့ထင်ရတာထောက်ပြပေးကြလို့ဒီလိုပြောရမှာပေါ့နော်တကယ်တော့အဲ့ဒါကိုအဓိကပြောချင်တာမဟုတ်ဘူးဇာဝင်စားပါတယ်အဘိညာလည်းပေါက်ပါတယ်လို့ဆိုတဲ့အကြောင်းပေါ့ဒါဥဒ္ဓမောင်ဆီတို့အခုဆိုင်ကယ်ပေါက်နေဆိုလည်းပဲဘိညာပေါက်တာပဲဆိုင်ကယ်ပေါက်တာပါဆိုင်ကယ်ပေါက်တာပါပေါ့ဗျာပေပေါက်တာခါကတော့ဆိုရင်တော့ပြောကြရင်ကတုခရင်နဲ့နေမှာပေါ့နော်ငယ်ရောက်ကြမ်းမောင်းမှာပေါ့နောက်ကြတဲ့အခါကျလွဲတယ်ဆိုတာကိုမရှိအောင်ဘူးကိုတက်အောင်ညေပေါင်းနိုင်သွားတော့မှာနော်မှန်ပါဒါရီကပြောလို့ဆိုတော့ဘိညာဉ်နေဇာနေဝင်စားပြီးတော့ဘိညာဉ်နေပေါက်သွားတာဗျဆိုင်ကယ်မောင်းဇံပေါ့ဗျဆိုင်ကယ်မောင်းဘိညာဉ်ပေါ့ဘယ်လုပ်ငန်းဖြစ်ဖြစ်ဇံဝင်ပါတယ်မှန်ပါဘယ်လုပ်ငန်းဖြစ်ဖြစ်ဝင်စားပါများရင်ဘိညာဉ်လည်းပေါက်ပါတယ်မှန်ပါအတိုးတက်လာတာပဲပေါ့နော်အဲ့လက်သမားတိုင်းဟာလက်သမားဆရာကြီးတိုင်းဟာလက်သမားတပည့်ရာနေဖြစ်လာတာပဲလို့ပြောအောင်ပေါ့ဗျာနော်မှန်ပါဗျာအဲ့ဒီလိုပါပဲကိုကလုပ်ငန်းကိုအဲစိတ်သွင်းပြီးတော့ကလုပ်ပါမှန်ပါစိတ်သွင်းလုပ်တာဟာဇာဝင်တာပဲဗျာမှန်ပါအဲဇာဝင်ပြီးသွားပြီလို့ဆိုလို့ရှိရင်တော့ဒီဇာဝင်ရာနေပြီးတော့ကိုဝင်ထားတဲ့အချက်လက်တွေကိုထပ်ပြီးကြည့်ရင်ပုံခေါ်ပြီးတော့ကြည့်လိုက်တဲ့အခါပုဗ္ဗေနိဝါဒနုတ္တိတွေရောဒေဝဆက်ခုတွေရောမှန်ပါပေါ်တာပေါ်ဗျာဒါဘိညာဉ်နေပေါက်တာပဲနောက်ဒါတပိုင်လုံးလုံးပါဆိုတော့တခါလေးတန်းပြီးတော့တည်သွားအရင်တော့အတိအရတော့ဖြင့်ကြံခဲ့ပြီဒါမဟုတ်ဘူးဆိုပြီးတော့အဲ့လိုမျိုးလို့အာသာလည်းအရင်တော့အတိဟောင်းကိုလည်းပဲခြံခဲ့မှာပေါ့အာသာကုန်သွားမှာပေါ့ဒါမှန်ပါအဲ့လိုဆိုတော့ဒါတွေကိုကျွတ်တော့နေပြီဓမ္မနွားရလို့ဆိုတဲ့ဉာဏ်နဲ့ဓမ္မတွေကိုရှောက်ပြီးတည်တဲ့ဉာဏ်နဲ့ကျွတ်တော့နေပြီးတော့တည်လို့ရပါတယ်လို့ပြောကြတော့เนาะမှန်ပါဗျာအဲ့တော့အဲကျုပ်ပြောတာလည်းပဲအပြေဘက်ကစကားလေးမပါလို့ရှင်လည်းပဲခရဲရလည်းပဲပြေမစကားရဲ့အနေအထားပဲကိုငုံတန်ကိုရတိတ်မလွယ်ဘူးဗျ။နောက်ပြေဘက်ကစကားလည်းပဲပါမှဖြစ်တာဖြစ်တဲ့အတွက်ထည့်ထည့်ပြီးပြောနေရတာဖြစ်ပါတယ်။မှန်ပါဗျာ။တကယ်တော့အဲ့ဒီလိုမျိုးလို့ဒီအရိယတရားကိုမြတ်စွာဘုရားပြောတဲ့ခါမှာသမုဒယအရိယတစ္ဆာဆိုတာကိုကျွတ်တော့သမုဒယတစ်မျိုးတည်းရှိတာလားလို့မေးရင်သမုဒယ၄မျိုးတောင်ရှိတယ်ပြောကြတာသမုဒယအာရိယတစ္ဆာလည်း၄မျိုးရှိတယ်မှန်ပါဘက်ကအာရိယတစ္ဆာကဘယ်နှမျိုးရှိတယ်လဲ၄မျိုးရှိတာပဲသောတာပတ္တိဘက်ကအာရိယတစ္ဆာတဂရဂါမိဘက်ကအာရိယတစ္ဆာအနာဂါမိဘက်ကအရဟတဘက်ကအာရိယတစ္ဆာမှန်ပါဗျာအာရိယတစ္ဆာလည်း၄မျိုးရှိတာဗျာမှန်အဲ့ဒီ၄မျိုးနဲ့၄မျိုးမတူဘူးဗျာသောတာပတ္တိဘက်ကအာရိယတစ္ဆာရဲ့တဘာဝစာနဲ့တဂရဂါမိဘက်ကအာရိယတစ္ဆာရဲ့တမ္ပါဝါသာမတူဘူး။အနာဂါမိဘက်ကအရဟတမေဃတို့ရဲ့တမ္ပါဝါသာတွေတော့တူ။ဟောတမ္ပါဝါသာတစ်ခုတည်းပဲ။တောတပတိမေဃအာရိယတစ္ဆာရဲ့တမ္ပါဝါသာကသူ့တိကျလေးပဲ။အဲတမ္ပါကမ္မတတွေတမ္ပါဇီဝတွေတမ္ပါဝါယမတွေတမ္ပါတတိတွေတမ္ပါသမာဓိတွေလည်းပဲအကုန်တူတူပဲ။တခြားစီ။အဲ့တော့ပြောမစင်ရှည်လွန်းလာပါတယ်လို့ဒီလိုပြောရမှာပေါ့ဗျာ။မှန်ပါဗျာ။အဲ့တော့မဲရဖို့မဲရဖို့လို့ဆိုတာဟာစကားလို့တောင်းမှဒီဘက်ကိုပြီးပြင်းပြင်းမြင်အောင်ပြောနိုင်တဲ့အနေအထားမရှိဘူးလို့ဆိုရင်တော့ရအောင်လုပ်ဖို့ဆိုတာခဲညာတာပေါ့ဗျာနော်ဒါပဲလို့ဆိုတော့တကယ်တိပြီးဟောပြောသူကလည်းမရှိတော့လို့ပဲလို့ပြောကြသလားအခုတော့ကျုပ်ကသမုဒယအာရိယတစ္ဆာသမုဒယမေဃအာရိယတစ္ဆာပဲဗျာနော်သမုဒယမေဃအာရိယတစ္ဆာကသူ့ဘာပြည့်နေလဲသူကလည်းပဲ၄မျိုးရှိတာပဲဗျာဘယ်လိုလေးမျိုးရှိတယ်ဆိုအကုတလသမုဒိယအရိယတစ္ဆာဟောဟုတ်နော်အကုတဆိုတော့အဲသမုဒိယအဲ့ဒီအရိယတစ္ဆာကတော့မိစ္ဆာဝါစာမိစ္ဆာကမ္မတာမိစ္ဆာအာဇီဝတွေပေါ့နော်မှန်ပါဗျာဝိရတိတွေပဲဟုတ်လားဗျာနော်မှန်ပါအဲဝိရတိတွေပဲမိစ္ဆာဝါစာမိစ္ဆာကမ္မတာမိစ္ဆာအာဇီဝနောက်တစ်ခါကာမကုတလဟုတ်လားအဲပြောမစင်တော့ပုံညကရိယာပေါ့ဗျာမှန်ပါကာမပုံညကရိယာသမုဒယအရိယတစ္ဆာလို့ပြောရတာဗျာအဲကာမကုသိုလ်တွေဖြစ်တယ်ဒါသမုဒယအရိယတစ္ဆာတွေရှိတယ်ဗျာသူအပေခါမှာမှန်ပါကာမကုသလပုံညကရိပုံညကရိယာလည်းပဲမှန်ပါကာမပုံညကရိယာလည်းအပေခါမှာမှန်ပါအကုသလကလည်းပဲအပေခါမှာตัวตมุติยะอริยะติสสาริเปยค้าแม่อ่ะเปยปิยะแม่อ่ะครับครับเปยปิยะแม่อ่ะตนาตะမျိုးแท้လို့ပြောလိုက်တော့သိကျင်းလို့တော့ဘယ်သူမှမှတ်တတ်တော့ဘူးครับอกุโตကိုตนาซွဲနေတာဆိုရင်တော့လေอกุโตอกุตละต
တမှုတရားတွေကတည်ဆာကာမကုဒလာတွေကဒီအပေခံရမှာတွေဆိုတော့ကာမကုဒလာအဘုံညာကရိယာဟုတ်မနော်မှန်ပါဗျာအဲကာမဘုံညာကရိယာပေါ့ဗျာခုနကတော့ truth right တွေဖြစ်ပါဘောဗျာအကုဒလောကတော့အခုကျ truth right ဖြစ်လာမှန်ပါကာမဘုံညာကရိယာတမှုတရားတွေကတည်ဆာမှန်ပါအဲတခါယူပဘုံညာကရိယာအရိယတေသတေသအယူပတွေလည်းပဲယူပပုံညာကိရိယာတွေလည်းပွားကြပါတော့မှန်ပါယူပကောင်းမှုတွေကိုလည်းပွားကြပါပေါ့အယူပပုံညာကိရိယာအရိယတမှုတရားအရိယတေသဟုတ်ပါတော့မှန်ပါဗျတမှုတရားတွေဟုတ်ရတူမှန်ပါအယူပပုံညာကိရိယာပုံညာကိရိယာတမှုတရားအရိယတေသမှန်ပါကဲအဲ့လိုမျိုးလို့လေးခုအဒုသရတရဲ့ပုံညာကရိယာဒုသရတရဲ့သမုဒိယအာရိယတစ္ဆာရဲ့ပုံညာကရိယာရဲ့ကာမပုံညာကရိယာယူပပုံညာကရိယာအပုံညာရဲ့အယူပပုံညာကရိယာသမုဒိယအာရိယတစ္ဆာလေဟောအာရိယတစ္ဆာလေ၄မျိုးသားပါဗျာမှန်ပါကဲအကုဒလရဲ့ဒီသမုဒိယအာရိယတစ္ဆာကိုတော့ဘယ်မှာဘယ်မက်ကဘယ်မှာတော့မဟုတ်ဘူးခုနသောတပတ္တိမက်ကကနေပြီးတော့သောတပတ္တိမက်ကအာရိယတစ္ဆာဘယ်ပါဗျာမေဃလို့ဆိုတာဗျာခုနကသမုဒိယတွေကလည်းပဲမေဃတွေပဲမှန်ပါတို့ဗာမက်တွေပါအပေခံမဲ့မက်တွေမှန်ပါဒီဒီအရိယမေဃကတော့တို့ဘယ်ပါဘယ်မှာမှန်ပါမက်တစ်ခုနဲ့မက်တစ်ခုကိုဘယ်ပါမှန်ပါဥပမာတစ်ခုပဲဒီလမ်းကြီးကိုလာခဲ့ကြတယ်ဘုရားနာမှာလမ်းခွဲတစ်ခုရှိတယ်မှန်ပါဟုတ်တော့မှန်ပါလမ်းခွဲတစ်ခုရှိရဲဆိုလို့ရှိရင်လမ်းနှစ်ခုဖြစ်လာတယ်မှန်ပါလမ်းနှစ်ခုကိုတော်ရဲလူကလမ်းတစ်ခုကိုဘယ်မှာမဟုတ်လားမှန်ပါဘယ်မှာပါလဲဒီဘက်ကိုလာပြီလို့ဆိုတဲ့ခါကျဟိုလမ်းကိုဟောပေးခဲ့တာမျိုးပေါ့ဗျာအခုလည်းပဲအရိယဒီမက်ကမက်ကအရိယတစ္ဆာကိုပွားပြီလို့ဆိုရင်တော့အကုဒလာမက်ကအရိယတစ္ဆာကိုတော့ကတမှုတရားအရိယတစ္ဆာကိုတော့ဘယ်ရမှာပေါ့နော်မှန်ပါဗျာကာမပုံညာကရိယာတမှုတရားအရိယတစ္ဆာလည်းဘယ်ရမှာပေါ့နော်ယူပါပုံညာကရိယာသမုဒိယအာရိယတစ္ဆာလည်းပဲရမှာပေါ့နော်အယူပါပုံညာကရိယာသမုဒိယအာရိယတစ္ဆာလည်းပဲရမှာအဲပုံညာကရိယာဆိုတာဘာတွေတော့လို့မေးတော့အကုသိုလ်နဲ့ကုသိုလ်ကိုခွဲတဲ့အခါမှာအကုသိုလ်တုန်းကတော့အဲကာယကံ၃ပါးဝစီကံ၄ပါးမနောကံ၃ပါးဆိုပြီးတော့ဒီလိုပြောကြတာပေါ့နော်မှန်ပါဗျာကိုယ်နဲ့ပြုမှုမှုဟာမှားယွင်းချက်၃ခုရှိတယ်တဲ့အဲသူများတဲ့တတ်တာသူများဥစ္စာခိုးတာသူများရဲ့အိမ်ထောင်သားများနဲ့မှားယွင်းလို့ကျူးတာပေါ့နော်မှန်ပါဒါကနှုတ်နဲ့ကလည်းပဲ၄မျိုးရှိတယ်ဆိုတော့နှုတ်နဲ့ကြတော့လိန်တာဆဲတာဂုတ်တိုက်တာအဖြစ်တင်ပြောတာပေါ့မှန်ပါတယ်အဲစိတ်နဲ့ကြတော့လည်းပဲ၃ခုရှိတယ်တဲ့ဘိဆာရဲဗျာပါဒရဲဘိဆာဒိဋ္ဌိရဲဆိုပြီးတော့ဟုတ်တော့ဒါဒုစရိုက်ဒုစရိုက်မှန်ဒုစရိုက်ကလည်းမေဃပဲเนาะမှန်ပါဒါမေဃကအကုဒလမေဃနောက်တစ်ခါသူစရိုက်လို့ဆိုတဲ့ပုံညာကိရိယာမှန်ပါပုံညာကိရိယာဆိုတာတွေကဘာတွေလို့မေးရင်ဒါနပြုတယ်တိလဆောက်တည်တယ်အဲဘာဝနာပွားတယ်ဒါနတိလဘာဝနာ၃ခုရှိတယ်မှန်ပါအဲ့ဒီ၃ခုထဲမှာဝင်တဲ့နောက်ထပ်9ခုရှိတယ်မှန်ပါအဲ့ဒီ9ခုဟာဒီ၃ခုထဲဝင်တယ်ဒါနာလည်းဝင်တာကပဋိဒါနာပဋ္ဌာနဝေါဒနာဆိုတာလည်းပဲဘုံညာကရိယာပဲမှန်ပါဒီဒါနာနဲ့ဝင်တယ်မှန်ပါနောက်တစ်ခါတိလလည်းဝင်တာကတော့အပ္ပစာယနာရဲ့ဝေယဝဆရဲ့ဆိုတာတိလထဲမှာဝင်တယ်မှန်ပါအဲ့လိုတော့တိလက၃ပါးဖြစ်သွားတာပေါ့နော်ဒါနာလည်း၃ပါးပေါ့နောက်တစ်ခါဘာဝနာကြတဲ့ခါကျတော့ဘာဝနာကတော့၃ပါးမကဘူး၄ပါးဆိုတာလေဓမ္မတဝနာတရားတွေဟောပြောပေးနေတယ်ဓမ္မဒေသနာတရားတွေနာကြားနေတယ်ဓမ္မဒေသနာတရားတွေဟောပြောပေးနေတယ်ဒိဋ္ဌိစုကမ္မဆိုတော့အယူဖြောင့်မတ်တဲ့လုပ်ငန်းကိုလုပ်နေတယ်ဘာဝနာရဲ့၄ခုပေါ့နော်မှန်ပါအဲ့တော့၁၀ခုပေါ့ဒါနရဲ့သီလရဲ့ဘာဝနာရဲ့အဲ့ဒီ၁၀ခုကိုပုံညာကိရိယာလို့ပြောတာဒီ၁၀ခုကကာမလိုလည်းပဲဒါနတိလဘာဝနာလုပ်လို့ရတယ်မှန်ပါယူပလိုလည်းပဲဒါနတိလဘာဝနာလုပ်လို့ရတယ်မှန်ပါအယူပလိုလည်းပဲဒါနတိလဘာဝနာလုပ်လို့ရတယ်ဘာလို့ဆိုကာမကုသိုလ်တို့ယူပကုသိုလ်တို့အယူပကုသိုလ်တို့ဆိုတာအကောင့်နေဖြစ်သွားတယ်မှန်ပါဗျာအဲ့ဒီအကောင့်နေဆိုတဲ့အခါကျတော့အကောင့်နေကဒုစရိုက်မလုပ်ဘူးမှန်ပါအကောင့်တွေကဒါနသီလဘာဝနာပဇာယနာဝေယောသပဋိဌာနာပဒံဝရဏသမတောနာဓမ္မဒေသနာဒိဋ္ဌိစုကမ္မဆိုရယ်ပုံညာကိရိယာတွေလုပ်တာပြီကိုမှန်ပါဒီလိုဆိုတော့အဲ့ဒီပုံညာကိရိယာတွေဟာကာမလိုလေလုပ်လို့ရတယ်မှန်ပါကာမရှေးရှုချက်နဲ့
ကာမအမြင်နဲ့တွေ့လို့တာအဲအဲ့ဒါကိုတော့ကာမဘုံညာကိရိယာလို့ပြောပါပေါ့ဗျာသူလည်းဘက်ပဲမှန်ပါလမ်းပဲသူလည်းမှန်ပါဘယ်သွားမဲ့လမ်းတော့ဆိုရင်တော့ကာမတုဂတိကိုသွားမဲ့လားမှန်ပါတခါယူပဘုံညာကိရိယာလေးဆိုတာလည်းဘုံညာကိရိယာ10ပါးကိုယူပလို့လည်းလုံးလို့ရပါပဲမှန်ပါယူပကိုရှေ့ရှုတဲ့ရုပ်ကိုရှေ့ရှုတဲ့သူကလည်းပဲဘုံညာကိရိယာတွေလုံးပါပဲသူလည်းလူနဲ့သူနဲ့နေနေတာလို့ဆိုတဲ့အခါကျတော့လူအမူအရာတွေကရှိနေဦးမှာမဟုတ်လားမှန်ပါဗျလူအမူအရာတွေရှိနေတာဆိုတော့ပေးမယ်ကားမယ်ကူညီမယ်စောင့်ရှောက်မယ်ဟောပြောမယ်နာကြားမယ်ဒါတွေလည်းရှိပါတော့မဟုတ်လားဗျာဒါတွေကယူပလိုပုံညာကိရိယာမှန်ပါနောက်တစ်ခါအာယူပလိုလည်းပုံညာကိရိယာရှိပါပဲမှန်ပါသူလည်း10ပါးပဲเนาะအာယူပလိုပုံညာကိရိယာကြတော့အလွယ်ပေးမယ်ကားမယ်ဒီလားဆောက်ဒီမယ်ဘာဝနာပွားမယ်ဆက်ရွှေ10ပါးပဲပေါ့မှန်ပါဒါလို့ဆိုရင်အရိယလိုရောမရှိဘူးလားဆိုအရိယလိုလည်းပုံညာကိရိယာရှိတာပါမှန်ပါအရိယလိုပုံညာကိရိယာလည်းပေးမယ်ကမ်းမယ်တိလဆောက်တည်မယ်ဘာဝနာပွားမယ်ယုံသေးကဲရှိုက်မယ်ပူကြီးဆောက်ရှောက်မယ်မှန်ပါအဲနောက်တစ်ခါအဲအဖို့တွေလည်းပေးမယ်အဖို့တွေလည်းယူမယ်အဲတရားတွေလည်းဟောမယ်တရားတွေလည်းနာမယ်အကျင့်တွေလည်းပဲပန်းကန်းနေဖို့ဖြောင်းမှတ်နေဖို့ရအတွက်သူလှုပ်ဆောင်တာဒီချက်10ချက်ပဲပေါ့ဗျာမှန်ပါပုံညာကိရိယာ10ချက်ပဲကုသိုလ်တွေကပုံညာကိရိယာ10ချက်တယ်အဲကုသိုလ်ကာမလည်းကုသိုလ်ရှိတယ်ယူပလည်းကုသိုလ်ရှိတယ်အာယူပလည်းကုသိုလ်ရှိတယ်ခုလောကုတ္တရမှာအရိယမှာလည်းပဲကုသိုလ်ရှိတယ်ဒီကုသိုလ်၄မျိုးပေါ့နော်မှန်ပါကာမကုသိုလ်ယူပကုသိုလ်အာယူပကုသိုလ်အရိယကုသိုလ်ဟောအကုသိုလ်ကတော့၁မျိုးကုသိုလ်က၄မျိုးဟုတ်နော်မှန်ပါအဒီထဲမှာလောကီလောကုတ္တရခွဲလိုက်တဲ့အခါကျတော့အရိယကုသိုလ်တစ်ခုတည်းပဲရုဒ္ဒတာသာတော်ရဲ့လောကုတ္တရကုသိုလ်မှန်ပါအဲကျန်တာတွေကတော့လောကီအကုသိုလ်လည်းပဲလောကီပဲပေါ့နော်အဲ့တော့ပြောမစင်တော့အကုသိုလ်ရဲ့ကာမကုသိုလ်ယူပကုသိုလ်အာယူပကုသိုလ်ဒီလေးခုကလောကီဖြစ်သွားတယ်ခင်ဗျသူတို့ကအပေခံမဲ့မက်တီမှန်ပါဘက်တော့ဘက်ပဲသူလည်းပဲလောကီမက်တီလို့ခေါ်တာပေါ့နော်ကာမကုသိုလ်ကလည်းလောကီမဲ့ကာမအကုသိုလ်ကလည်းလောကီမဲ့ကာမကုသိုလ်ကလည်းလောကီမဲ့ယူပကုသိုလ်ကလည်းလောကီမဲ့အာယူပကုသိုလ်ကလည်းလောကီမဲ့လောကီမဲ့လို့ဆိုတဲ့အတိုင်းသူတို့ကလောကီမဲ့ကလောကုတ္တရမဲ့နဲ့မတူဘာကွာတာလဲလို့ဆိုလို့ရှိရင်ချက်ရှိချက်ချင်းကတော့တူတယ်မှန်ပါမြင်တယ်ဆိုတော့ဟာကြတော့တူတယ်ဘယ်လိုမြင်တာတော့တမ္မာအမှန်ကန်တိုင်းမြင်တာလားမတမ္မာဘူးလို့ဆိုတော့မိစ္ဆာနဲ့မြင်တာလားမိစ္ဆာနဲ့ဩမိစ္ဆာနဲ့မြင်တာဖြစ်သွားပြီမှန်ပါအဲ့လိုပဲတွေးပြီဆိုရင်လည်းပဲတမ္မာနဲ့မြင်တာလားမတမ္မာနဲ့တွေးတာလားမိစ္ဆာနဲ့တွေးတာလားလို့ဆိုတော့ခုနကမိစ္ဆာမဲ့တရားမိစ္ဆာနဲ့တွေးတာမှန်ပါခုနကဒီ login မဲ့တရားပေါ့ဗျာမှန်ပါဗျာခုနကယူပတွေအာယူပတွေပဲဖြစ်ဖြစ်မိစ္ဆာမဲ့တယ်ပဲအဲ့လိုပဲပြောကြပြီလှုပ်ကြပြီနေကြပြီစူးစားကြပြီနိုးကြကြပြီစိတ်ထားကြပြီလို့ဆိုတော့ဉာဏ်နဲ့အချက်ရှိချက်မှာလေဉာဏ်နဲ့အချက်တွေမှာလည်းပဲမိစ္ဆာတွေပဲတူอ่ะမှန်ပါအဲမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာဇီဝမိစ္ဆာဝါယဘမိစ္ဆာတတိမိစ္ဆာတမာတိဟောဒီလိုမျိုးလို့တို့မိစ္ဆာရင်းနဲ့မြင်တာအဲ့ဒါကိုဖြောင်းဖြောင်းပပတဲမသိကြဘူးတကယ်တိုင်းကတော့တဲ့ရပါပဲမှန်ပါမြင်တာမြင်တာအတူတူပဲကြားတာတွေးတာလည်းတွေးတာအတူတူပဲပြောတာလုပ်တာနေတာတွေလည်းပြောတာပါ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 အတူတူပဲဒါပဲလို့ပတ်ထားနေပါတာတော့ကွာတယ်မှန်ပါမှပြောတာကိုဒီအရိယဘက်မဟုတ်တဲ့ဟာတွေကမှားတာတွေနဲ့ပြောကြတယ်မှန်ပါအရိယဘက်ကမှန်တာနဲ့ပြောတယ်လောက်တာတွေနေတာတွေကြတော့ဘောလို့မေးတော့အရိယမက်ကပန္နာနဲ့လှုပ်တယ်နေတယ်အဲအရိယမက်မဟုတ်တဲ့အကုသိုလ်မက်ကာမပုံညာကိရိယာမက်အဲယူပပုံညာကိရိယာမက်အာယူပပုံညာကိရိယာမက်တွေကတော့ဗိစ္ဆာတွေနဲ့လှုပ်ကြတယ်အဲ့ဒါပဲ꿰ပြပါတယ်လို့ဒီလိုပြောရမယ်မှန်ပါဗျာဒီတော့ကျွတ်တို့ကပြောမယ်ဆိုရင်အရိယမက်ကိုကျွတ်တို့ကပွားကြမယ်ဘုရားနေပြီးတော့သူရဲ့တပည့်တပန်းနေကိုအရိယမက်ကိုပွားကြဖို့ပြောတယ်။အရိယမက်ကိုပွားကြဖို့ပြောတယ်ဆိုတော့အရိယမက်မှာလည်းပဲတိလမက်၊သမာဓိမက်၊ပညာမက်လို့သုံးခုရှိတာပေါ့လား။ဒီဘက်ကြီးရှစ်ချက်ထဲမှာတိလထိုက်တဲ့ဟာက၃ချက်။အဲပညာထိုက်တဲ့ဟာက၂ချက်။သမာဓိထိုက်တဲ့ဟာက၃ချက်ဆိုတော့မှန်ပါ။အဲဒါလို့ပဲကာမအကုသိုလ်မက်မှာလည်းပဲတိလထိုက်တဲ့ဟာရှိတယ်တော့။မှန်ပါဗျာ။သူတိလပေါ့။ကာမအကုသိုလ်ဘောမှာယက်တည်ဖို့အတွက်တိလပေါ့။အဲကာမကုသိုလ်မှာလည်းပဲတိလထိုက်တယ်ဟာသမာဓိထိုက်တယ်ဟာပညာထိုက်တယ်ဟာသုံးချက်ရှိမှာပဲမှန်ပါတယ်နောက်ယူပတွေအာယူပတွေဖြစ်တယ်မဂ္ဂင်တွေမှာလည်းခုနသမုဒယပစ္စာတွေမှာလည်းသုံးချက်ရှိမှာပဲ
ကျုပ်တို့ကထဲထားပြီးကျုပ်တို့ကနေပြောကြမှာသူဟာဒီလိုပေကြရပါပဲလို့ဆိုတာကိုကျုပ်တို့မြင်လို့ရလိမ့်မယ်ဗျာမှန်ပါဗျာဒါကြောင့်မလို့အခုအကုသိုလ်မဲ့ကိုကျုပ်တို့ကနေပြောတတ်ကြပါမှန်ပါအကုသိုလ်မဲ့ကိုတတ်တော့ဒုစရိုက်တွေကိုတတ်ကြပါဒုစရိုက်ကိုတတ်တဲ့အခါမှာဒုစရိုက်ကိုဘာလို့ရပါတော့ဆိုတော့ဝိရတိလောက်ပါမှန်ပါဝိရဒီလုတ်တော့ဒုစရိုက်တွေမှာဝိရဒီလုတ်တဲ့အခါမှာဒုစရိုက်တွေကိုဝိရဒီဆိုတဲ့စကားလေးကိုလည်းတင်းတင်းပြောရပါမယ်ဝိရဒီဆိုတာကဝိရရတိရယ်ပဲဟုတ်နော်မှန်ပါရတိဆိုတာကပျော်မွေ့တာပြောတာဝိဆိုတာကတော့မဟုတ်ဘူးလို့ပြောတာမပျော်မွေ့ဘူးလို့ပြောတာနော်မှန်ပါမပျော်မွေ့အောင်နေတာကိုဝိရတိလို့ပြောတယ်နော်မှန်ပါအဲ့ဒီတည်းမှာပျော်ပျော်မွေ့မွေ့နဲ့တပြုံးပြုံးတပြော်ပြော်နေနေတာတော့ရတိလို့ပြောအဲ့ရတိကိုရတိလို့မပြောဘဲနဲ့အာရမဏအဲ့ရတိအဖြစ်ခံမဲ့အရာကိုအာရမဏလားရမရဲ့ရတိရဲ့ဒါဒါပဲတွေ့ပါတော့ရတိကလည်းပဲပြောပွင့်ကြပဲရမကလည်းပဲပြောပွင့်ရပဲနော်မှန်ပါအာရမဟိုနာဆိုတာကတော့ပစ္စည်းမို့လို့ခါအထူးမပြောတော့ဘောနော်ရမဆိုတာပြောပွင့်ရပြောတာပဲဟုတ်နော်အာရမေနှလုံးမွေးလျောပြောဝေရာဖြစ်သောဇေတဝနေဇေတဝန်ကျောင်းတော်၌လည်းငေရောမင်္ဂလာတုတ်ကိုအငဲကြဘူးလေဆိုသိပါပါဗျာနော်အာရမဆိုတာပျော်မွေ့စရာပြောရမပါနော်ရမပျော်မွေ့အာယုံအာယုံဆိုတာအာရမဏကိုမှန်ပါဒါကျွတ်ကနေပြောမြန်မာမှုပြုပြီးပြောတာမှန်ပါအာယုံဆိုတာအာရမဏကိုပြောတာအာရမဏဆိုတာအာရမဏရမနာပဲရမပျော်မွေ့တာပဲခုနအဲ့ရမရဲ့ပြောမယ်ဦးတော့ဝိရတိရမကိုဒါပစ္စည်းတစ်မျိုးနဲ့လောက်လိုက်တော့ရတိလို့ဖြစ်သွားတယ်ရမနဲ့ရတိဖြစ်သွားရမနဲ့ရတိနဲ့ကအဘိဓိပ္ပာယ်မှန်ပါအဲ့ဒါရတိကိုရှေ့ကဝိဒလိုက်တဲ့အခါကျတော့ပြောမွေ့စရာမဟုတ်တော့ပြောမွေ့တော့တာဆက်ဆုပ်စရာနှလုံးသားစရာဖြစ်တော့တာလို့ဒီလိုပြောရမှာပေါ့နော်အဲအဲ့လိုဆိုတော့ကျွတ်တော့ခုနကတော့အကုသိုလ်သမှုတရားတွေတုံးကတော့အကုသိုလ်သမှုတရားတွေကိုသူပြောနေတာမှန်ပါအကုသိုလ်သမှုတရားတွေကိုပြောနေတယ်ဆိုတော့အဲ့ဒီအကုသိုလ်သမှုတရားတွေကဘယ်သူတွေတုံးလို့မေးလို့ရှိရဲ့ခုနကာယကံကာယအနေနဲ့ဆိုလို့ရှိရင်၃ပါးမှန်ပါဝစီအနေနဲ့ဆိုလို့ရှိရင်တော့၄ပါးမှန်ပါခုနတော့ပြောရတာတွေပြန်တော့အောက်ပြင်နိုင်ပါတယ်ဒီမှာနော်ဒါတွေကလည်းအလွန်ကြားဘူးနေရတယ်ကြားဘူးနားဝအရာတွေပါဗျာနော်လိမ်ပြောတယ်လို့ဆဲပြောတယ်လို့ဂုံးတိုက်ပြောတယ်လို့ဖြင်းပြောတယ်လို့ဆိုတာစကားနဲ့ပြောရတဲ့အာယုံနေပါဗျာနော်လိမ်ပြောစရာအဲဆဲပြောစရာဂုတ်တိုက်ပြောစရာအရှင်းတင်ပြောစရာဆိုတာဒါအာရမဏလေအဲ့လိုပြောလိုက်မှကိုပဲကောင်းတယ်အဲဒီကောင်တော့ဒီလိုဆဲပြလိုက်တာပဲကောင်းတယ်ဒီလိုပြောတဲ့လူကလည်းရှိသေးတယ်မဟုတ်လားအဲဒီလိန်လိုက်တယ်ဆိုတာလူကောင်ပြောဒီလိုလိန်လိုက်တာပဲကောင်းတယ်ဟောဒီလိုလည်းပြောတာရှင်းမလားအဲ့လိုမျိုးလို့ तू မွေးလေော် तू လောရတဲ့ဟာပေါ့ပါပျော်နေရတိဖြစ်နေအဲ့ရတိကိုအဲ့ရတိဖြစ်နေတာကိုပြောမှဖြစ်အောင်လို့ဟာမပြောနဲ့ဟာတရားပြောမှမဟုတ်ဘူးဟာအဲ့လိုပြောပါဘောတရားပြောမယ်ဟာမဟုတ်ဘူးဟာဆိုတော့ဒါဝိရတိပေါ့နော်မှန်ပါမယ်အဲ့လိုဝိရတိလောက်တာကိုတမ္ပဝါစာလို့ပြောရတယ်မှန်ပါဟုတ်နော်ဝိရတိလောက်တာကိုတမ္ပဝါစာရတိလောက်နေတာကြတော့ဘိသဝါစာမှန်ပါဟုတ်နော်မှန်ပါလိန်ပြောနေတယ်ဆဲပြောနေတယ်ဂုတ်တိုက်ပြောနေတယ်ဆိုတာအကုသိုလ်တွေပေါ့လားမှန်ပါအဲ့ဒီအကုသိုလ်ကံတရားဘိသဝါစာမှန်ပါကဲတတ်နေတယ်ခိုးနေတယ်အဲ့ဒုမြတ်ဤတော်တာမရားတွေကိုကြွားနေပြီးတော့ပရိဒတ်တာတွေကျူးနေတယ်လိမ့်နေတယ်အဲ့လိုလုပ်ပြီးလို့ဆိုတော့အဲ့ဒီလောတာတွေပျော်တယ်ဗျအဲ့လိုပြောနေတာတွေကိုရတိအဲ့ဒီအာယုန်နဲ့ရမအလုပ်နေတာအကုသိုလ်တွေအဲ့ဒါတွေကနော်အဲ့ဒီအကုသိုလ်တွေကိုကင်းညင်ပြီးဆိုတော့သူ့ကိုဝိရတိမပျော်နဲ့ဟောလို့ကာယနဲ့လောရတဲ့ဟာတွေပေါ့မပျော်တာဘောတော့တမကမန္တမပျော်တာကိုတမကမန္တပျော်တာဘောတော့မိစ္ဆာကမန္တဒါအဘုံညဒါသမှုရိယအရိယသစ္စာပဲဗျာတော့အင်းဒီနေ့ပြောတာကတော့သက္ကသန်းနေတော့နည်းနည်းများသွားတယ်လို့ပြောမှလို့တော့ရှိတယ်ဗျာနော်မှန်ပါဗျာကြာဘူးနာဝတိတ်မရှိရတဲ့ဇာတ်တွေပေါ့ဗျာနော်မှန်ပါဗျာအဲကျုပ်ကလည်းပဲကြာဘူးနာဝတော့မရှိတာဓမ္မအလျောက်ကိုမြင်ပြီးတကလားကျုပ်ကနေပြီးအရှိတွေကိုထုတ်ပြီးပြောပြလိုက်တာဖြစ်တယ်နော်မှန်ပါဗျာအဲ့တော့ဒါတွေကတော့နားတော့စိမ့်တော့စိမ့်မှဖြစ်ပြီလို့လည်းပဲကိုယ်လည်းကြိုးဝယ်နေတယ်လည်းဖတ်ထားကြပါဆိုတော့လေဒါလည်းထပ်ထပ်တော့နားစရာဖြစ်မှာပါဗျာနော်မှန်ပါဗျာအဲ့တော့ပြောမယ်ဆိုရင်ခုနတော့ကဒီမိစ္ဆာဝါစာမိစ္ဆာကမ္မန္တာအခုပ
ရပါတာတော့ဘိဆာတော့ဘိဆာဒိဋ္ဌိလို့ကြတော့ဒါဘိဆာဘယ်လိုပေါ့နော်အဲမတော်မတော်ကံပေါ့နော်မှန်ပါမှန်ပါအဲပြောမှဆိုရင်တော့အနေတွေပေါ့နော်ဘိဆာအာဇီဝတွေပေါ့ဗျာသူအသက်ရှင်နေတာကဘယ်လိုအသက်ရှင်နေတာလဲအဲ့လိုစိတ်ဓာတ်နဲ့အသက်ရှင်နေတာဆိုတော့သူအာဇီဝပေါ့နော်မှန်ပါအဲ့လိုဆိုတော့အဲ့ဒီမိစ္ဆာအာဇီဝကိုတမ္မာအာဇီဝနဲ့ပယ်ကြတာမှန်ပါကျွတ်တော့ဗာဒတိဗာဒဝိရမဏီအဋ္ဌိနာဒါနာဝိရမဏီနဲ့လုပ်တယ်ဆိုတာတကယ်နဲ့နဲ့နဲ့သိတယ်လို့ဆိုလို့ရှိရင်ဒါဝမိစ္ဆာကမ္မန္တကိုဟုတ်တော့မှန်ပါဗျာအဲဘုဒ္ဓဝါဒဝိရမဏီနဲ့ဆိုလို့ရှိရင်မိစ္ဆာဝါစာကိုမပြောမွေးတော့ပါဘူးမိစ္ဆာဝါစာတွေကပြောမွေးမှုကနေပြီးတော့ထုတ်ထွက်လိုက်ပါတယ်လို့မှန်ပါပြောတာပဲမဟုတ်လားဗျာမှန်ပါဗျာဒီတိလာတွေယူတာဟာမိစ္ဆာဝါစာတွေထုတ်ထွက်လိုက်တာမှန်ပါအဲ့ဒီမိစ္ဆာဝါစာကနေပြီးတော့ထုတ်ထွက်လိုက်လို့ရှိရင်တမ္မာဝါစာတွေရောက်လာတာเนาะမှန်ပါမိစ္ဆာကမ္မန္တကနေထုတ်ထွက်လိုက်တာပါဏာတိပါဒဝိရမဏီဝိရမဏီဆိုတာဝိရမဏီဝိဆိုတာတားတာပဲเนาะဝေကဝိပဲเนาะမှန်ပါမှန်ပါရမဏီကရမပြောတာเนาะဝိရမဏီဆိုတာမပြောတော့ပါဘူးအဲ့ဒီကိုအဲ့ကြထဲမှာပြောခွင့်နေတာမျိုးကနေပြီးတော့ထုတ်ထွက်ပါတယ်လို့ပြောလိုက်တာဝိရမဏီလို့ဒီလိုပြောလိုက်တာเนาะအဲ့တော့ပါဏာတိပါဒဝိရမဏီလုပ်လိုက်လို့ရှိရဲ့ဒါပိဿာကမ္မတာကနေပြီးတော့တမ္မာကမ္မတာဖြစ်မှန်ပါဆောက်ထည့်လိုက်တာပဲเนาะတမ္မာကမ္မတာဘက်ကိုထွက်လိုက်တာပိဿာကမ္မတာကိုကြောက်ခိုင်းလိုက်တော့တာမှန်ပါအဲ့လိုပဲမိစ္ဆာအာဇီဝကနေပြီးတော့လည်းပဲတခါတည်းနှုတ်ထွက်တယ်လို့ဆိုတဲ့ဟာမျိုးကိုလှုပ်လိုက်ပြီလို့ဆိုတဲ့အခါကျတော့အဲကျတော့ तू ဟာဒါမိစ္ဆာအာဇီဝကနေပြီးလှုပ်ပြီးကြလားတမာအာဇီဝဖြစ်တော့မှန်ပါဗျာအဲ့တော့မိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝဖြစ်တယ်ဒုစရိုက်တရားနေပြီးတော့တမာတမာဝါစာတမာကမ္မန္တတမာအာဇီဝလုံးလိုက်တာကိုဝိရတိလုံးလိုက်တယ်လို့ဒီလိုခေါ်ပဲပေါ့နော်မှန်ပါဗျာအဲ့လိုဝိရတိလုံးတယ်လို့ဆိုတာဒီလိုဝိရတိလုံးတယ်လို့ဆိုတာဟာကြိုးစားမှန်ပါဘာလို့လဲဆိုတော့ဟိုကိုခိုးစားရှိတဲ့အတိုင်းခိုးမယ်ဆိုရင်ဒါစီးသွားနေတာပေါ့လားမှန်ပါဗျာမျောသွားနေတာအောက်ဆုံးနေတာလို့ဒီလိုပြောရပါဘောနော်အဲခိုးတဲ့အဖြစ်ကနေပြီးတော့မခိုးတဲ့အဖြစ်ကိုပဲငါလုံးမယ်ပွားမှန်ပါဟုတ်တော့ဒါအဲဘာလဲအဋ္ဌိဌာဌာအဝိရမဏိဆိုတော့ခုနကခိုးတာအတိုင်းပျော်ပြီးနေတာဟောတော့အဋ္ဌိဌာဌာကိုအာရမဏိလို့ဒီလိုပြောရမှာပေါ့နော်သူကနေပြီးတော့ပျော်မွေ့နေအဲအာရမလုံးနေတာဆိုတော့ပျော်မွေ့နေတာအဲ့ဒီပျော်မွေ့နေရကနေပြီးတော့အခုဝိရမဏိအာကြီးမွေ့သွားပါပြီမပျော်မွေ့တော့ပါဘူးအဲ့ဒီကနေပျော်မွေ့ကနေသူထုတ်ထွက်လိုက်ပါပြီလို့သူလုံးလိုက်တာနော်မှန်ပါဒါတိလာပဲမှန်ပါအဲ့တော့ဒီတိလာဟာခုနသမှုတရားကိုမတတ်ဘူးလားတတ်ပါတယ်ဟောတမှုရိယကိုတတ်နေပြီတော့မှန်ပါဗျာတမှုရိယကဘာနာတိပါဒလုံးပဲအဋိဏာဌာနလုံးပဲကာမိတုဝိသာသနာလုံးပဲဘုဒ္ဓဝါဒလုံးပဲဟုတ်တော့မှန်ပါဗျာတူရမေရိယပိဿပပါဒဌာနလုံးပဲမှန်ပါအဲ့ဒါတွေလုံးနေရနေပြီဟောအခုကြတဲ့အခါကျဝေရမဏိဝေရမဏိနဲ့သူ့မပြောမွေးတော့ပါဘူးသူ့မပြောမွေးတော့ပါဘူးသူ့မပြောမွေးအောင်နေပါမယ်မပြောမွေးအောင်နေပါမယ်ဒိဋ္ဌာဝဒံတဘာရိယပိအဲ့ဒီဒိဋ္ဌာပုဂ္ဂိုလ်တကယ်ကိုသောက်တည်ပါပဲလို့ဟောဒီလိုမျိုးလို့သူတို့တာဟာတကယ်တော့မဲအကျင့်ကိုကျင့်တာတော့မှန်ပါဗျာအဲမဲအကျင့်ကျင့်တာပါအဲမဲအကျင့်ကျင့်တာပါအရိယဘက်မရောက်ဘဲနဲ့ရောက်သွားတာလည်းရှိတတ်ပြန်နေတယ်ဗျာအရိယဘက်မရောက်ဘဲနဲ့ဘယ်လိုဒါကဘယ်ဘက်ရောက်တာလို့ဆိုတာကာမဘက်ကိုရောက်တဲ့ခါကျသမုဒိယထဲပြန်ရောက်တာမှန်ပါမှန်ပါကာမဘက်ကိုဘယ်လိုကျင့်တာတုံးလို့မေးတဲ့ခါကျတော့ तू ကအဲငါတို့တဲ့မတတ်ဖဲပါဏာတိပါဒဝိရမဏိလို့သာလှုပ်လိုက်ရင်နတ်ပြည်ရောက်ပဲမှန်ပါဟာနတ်ပြည်ရောက်ပဲမှန်ပါမှန်ပါကာမိတ္တပါအဲအရိဏဒါနာဝိရမဏိလို့သာကလှုပ်လိုက်ရင်တော့တရားတည်ပြီးတော့နတ်ပြည်ရောက်ပဲဟော तू อ่ะသူ့ဘက်မောမှုတစ်ခုသူ့ရလုံမှုတစ်ခု ਨੇ तू อ่ะနေပါဏာတိပါဒဝိရမဏိလို့တာเนาะမှန်ပါအရိဏဒါနာဝိရမဏိလို့တာเนาะတကယ်ဝိရမဏလို့ဆိုတဲ့ဆက်ဆုပ်လို့ယောရှာလို့နှလုံးသားလို့လှုပ်တာမဟုတ်ဘူးမှန်ပါမှန်ပါ तू ကလိုချင်လို့လှုပ်တာမှန်ပါနတ်ပြည်ကိုနတ်သမီးတွေလိုချင်လို့လှုပ်တာဟုတ်တော့မှန်ပါနတ်သားအဖြစ်ကိုလိုချင်လို့လှုပ်တာအဲ့လိုဆိုတော့ဒါကကာမမဲ့လို့ပြောမှန်ပါကာမပုံညာကိရိယာမဲ့ကောင်းတော့ကောင်းတယ်လှုပ်ရကတော့ကောင်းတယ်ကောင်းမယ်လို့ तू ကအလိုနဲ့လှုပ်တာဖြစ်တဲ့အတွက်သမှုရိယပြန် तू ရလုံမှုနဲ့လှုပ်တာဖြစ်တဲ့အတွက်ဟောသမှုတရားဖြစ်ပါတယ်ဗျ तू မဲ့ကမဲ့ကိုမဲ့ကငါးခုရှိတာမဟုတ်လားအကုသို့မဲ့ကာမကုသို့မဲ့ယ
ယူပါကုသိုလ်ပဲအာယူပါကုသိုလ်ပဲအရိယကုသိုလ်ပဲဟုတ်တယ်မလားအရိယပဲဆိုတော့နာခုတောင်ရှိတာပါရှင်းမဲ့၄ခုကမှန်ပါဟုတ်တော့အဲရှင်းမဲ့၄ခုကပြောစတော့ဒါကျွတ်တမှုရိယအရိယတင်ဖြစ်မှန်ပါရှင်းမဲ့၄ခုကိုနောက်မဲ့ဖြစ်တယ်အရိယမဲ့တဲ့တတ်ပါဗျမှန်ပါဗျာဟုတ်တော့တတ်ပါဆိုတော့ဒီအရိယမဲ့တဲ့တတ်တာဆိုဒီအရိယမဲ့တစ်ခုတည်းပဲဖြစ်ရတယ်ပြောသူလမ်းကြောင်းလို့ပြောပါမှန်ပါပြောတာမှန်ပါအဲ့ဒီသူလမ်းကြောင်းကိုသွားပြီလို့ထင်တော့ရှင်းမဲ့အရိယရှင်းအရိယရှင်းမဲ့၄ခုဖြစ်တဲ့တမှုရိယတွေကိုတည်တည်တော့ပါပဲဗျာမှန်ပါဗျာအဲအဲ့ဒါတွေကနောက်ကအရိယမဲ့ကကောင်းပြီဆိုရှင်းရတယ်မကောင်းဖြစ်ကုန်တော့ပါမှန်ပါဗျာဘာလို့လဲဆိုသူလိုချင်လို့လုပ်ပါတော့လည်းပဲလုံးစောနဲ့လုပ်နေပြီဆိုဒါမကောင်းတာပဲဗျာနော်မှန်ပါဗျာအဲမကောင်းတာဖြစ်တဲ့အတွက်အဲ့ဒီဘက်ကိုပယ်ရအဲ့ဒီဘက်ကိုပယ်လာကြတော့ခုနကအရိယမဲ့ကိုပွားတဲ့အခါမှာအရိယမဲ့ရဲ့တိလပါခုနကသမာဝါစာဆိုတာလေးဟာဒုစရိုက်ပယ်ရဟာကလေးလောက်တယ်ဘုဟုတော်မှန်ပါဗျာအဲသူ့အဲ့သတ်ချင်းမရှောင်းချင်းမဤလို့တယ်ဘုဟုတော်မှန်ပါဟုတ်နော်အဲကာမတဇုံတစ်ခုရလို့မှုနဲ့သူ့အဲ့သတ်ချင်းမရှောင်းချင်းမဤဆိုတာဟောပဲတော့မှန်ပါဗျာဟုတ်နော်သူ့အဲ့သတ်ချင်းမရှောင်းချင်တာတော့ရှောင်းချင်တယ်ရှောင်းချင်ပဲလို့ရလို့မှုနဲ့ရှောင်းချင်တယ်ကာမအတွက်ရှောင်းချင်တာဟုတ်မှန်ပါမှန်ပါကာမအတွက်ရှောင်းချင်တာဖြစ်တဲ့အတွက်ကာမနဲ့ရှောင်းချင်မှုမှဒါအဲရှောင်းချင်ပါဤပေါ့ဗျာနော်အဝိရမဏိလို့သူလောက်တော့မှာအရင်တော့ကတော့တတ္တာကိုရှောင်ကျင်ပါ යි ဒီအာဟုတုမဲ့ပဲတော့ကတော့သောတပတ္တိမဲ့ကတော့အာဟုတုမဲ့ကိုပဲတာဆိုတော့တတ္တာပဲသူရှောင်ပါမှန်ပါမှန်ပါအခုဒုတိယအကြိမ်ကျတော့ဒုတိယမဲ့နဲ့ပဲတဲ့ခါကျအရိယမဲ့ကဒုတိယမဲ့တဂရဂါမိမဲ့ကိုပွားပြီလို့ဆိုတော့အဲ့ဒီတဂရဂါမိမဲ့ရဲ့ခုနကတော့သမဝါစာကတမကမန္တပေါ့နော်တမကမန္တကတတ်မှုမှရှောင်ကျင်ပါ ਈ လို့မဟုတ်တော့ဘူးမှန်ရလို့မှုနဲ့တတ်မှုမှရှောင်ကျင်ပါ ਈ လို့ဖြစ်တော့မှာမဟုတ်လားမှန်ပါဗျာဟုတ်သူဝိရတိကမြင့်သွားတယ်ဗျာနော်မှန်ပါတတ္တသာမန်ကလေးရှောင်တာမဟုတ်တော့ဘူးတတ္တရှောင်တာတော့မှလည်းရလို့မှုနဲ့တတ္တကိုရှောင်ကျင်ပါ ਈ မှန်ပါဗျာဟုတ်သူကလုံးတော့မှာနော်မှန်ပါကဲသူ့တဘာဝစာနဲ့ဒီသောတာပန်ရဲ့တဘာဝစာတူရလားတူပါဘူးမတူတော့ဘူးနော်မှန်ပါဗျာတဂရဂါဘိဘကတဘာဝစာကရလို့မှုနဲ့ရလို့မှုရလို့မှုနဲ့တတ်တာရှောင်တာကိုလည်းသူရှောင်တယ်လို့မှန်ပါဟောဖြစ်သွားပြီနော်နောက်တခါအနာဂံရဲ့တမ္ပဝါစာကြတော့ဟောလို့မေးတော့အနာဂံရဲ့တမ္ပဝါစာကြလဲသောတာပန်တဂရဂံရဲ့တမ္ပဝါစာနဲ့မတူဘူးမှန်ပါအဲသောတာပန်ရဲ့အနာဂံရဲ့တမ္ပဝါစာကတော့တတ်တာကိုရှောင်ကြည့်တာတော့ဟုတ်တယ်မှန်ပါတတ်တာကိုရှောင်ကြည့်မလို့တတ်တာလေးတယ်မကဘူးလိုရင်းနဲ့တတ်တာလေးတယ်လည်းမကဘူးမှန်ပါဟုတ်နော်မှန်ပါလူရင်နဲ့တတ်တာလေးတဲ့ကိုလည်းမကပဲနဲ့ဆိုလို့ရှိရင်ဘာဖြစ်တယ်လဲလို့ဆိုတဲ့အခါကျတော့ရုပ်အမြင်နဲ့တတ်တာကိုရှောင်ကျင်ပါ යි မှန်ပါဟုတ်တော့မှန်ပါရုပ်အမြင်နဲ့ဘာသာဖဲနေတာကိုရှောင်ကျင်ပါ යි ပေါ့ဗျာသူကပြောလို့ဆိုရင်တော့ရုပ်အမြင်နဲ့ဘာသာဖဲနေမှာပေါ့လားမှန်ပါမှန်ပါအဲဆိုကြပါစို့မွေကြီးတကောင်တွေ့တယ်အဲ့ဒီမွေကြီးတကောင်တွေ့တယ်ဆိုလို့ရှိရင်ရုပ်ရှုတဲ့သူကဘယ်လိုမြင်ပါလို့ဆိုရင်ဓာတ်ထူရောတည်သွားရောမှန်ပါမှန်ပါဟုတ်တော့ယုတ်ဘွေကြီးကိုမြင်ပါတော့တာမန်ဒီရတဲ့သွားကတော့ဘွေသားစားတဲ့လူကတော့ဟာဟင်းကွက်ဟီးဟီးတစ်ခွက်ပဲဆိုပြီးတော့တာမန်ဟောတာအဲသူကတော့သူကတတ်ပါနောက်ကာမသမားတဲ့ကတော့ဟေးငါတာတတ်လိုက်လို့ရှိရင်နှက်ပြင်းနဲ့လွဲသွားလိမ့်မယ်ဟေးဘုရားဟုတ်ကာမနဲ့မတတ်တာကကာမနဲ့ဗာဏတိပါတာဝေရမဏိကသူကသူ့အလိုနဲ့မတတ်တာအခုကျတော့သူ့အလိုနဲ့မတတ်တာမဟုတ်ဘူးယူပါသမားဖြစ်တယ်ယူပါသမားတော့အာဒါကြီးကဘဒုရားဝတိသောဝါယောကြီးပဲဘဒုရားဝတိသောဝါယောကြီးဘာသတ်ဆရာလို့တလဲဟောသူကထိပ်ပြီးတော့အဲ့လိုဘဒုရားဝတိသောဝါယောအမြင်နဲ့သတ်ချင်းမှမမသတ်ချင်းမှရှောင်ကျင်ပါကြီးသူကမသတ်ချင်းရှောင်တာဖြစ်သွားပြီနော်မသတ်တာကိုတော့မှဒီရုပ်မြင်နဲ့မသတ်တာကိုရှောင်မသတ်တာမှရှောင်ကျင်ပါကြီးလို့ဟောသူကဖြစ်သွားပြီဒါဆိုရင်တော့အနာဂါရဲ့ဒါတမောသာဖြစ်သွားတယ်တမကမတာဖြစ်သွားတယ်ပေါ့နော်အဲ့လိုပဲတခါရဟယေတမကမတာလည်းပဲသောတာပန်တက္ကရာကအနာဂံတို့ရဲ့တမကမတာလည်းမတူဘူးမှန်ပါသောတာပန်တက္ကရာကအနာဂံတို့ရဲ့တမကမတာလည်းမတတ်ဘူးမှန်ပါသောတာပန်ကတော့အဲမတတ်ဘူးဟုတ်ပြီအဲ့လိုမတတ်ရနေပြီတော့ခုနရဟယေမတတ်တာကြတော့ရုပ်မဲ့အမြင်နဲ့သတ်မဲ့ငါကိုယ်တိုင်ကမရှိဘူးမှန်ပါအဲ့ဒီဘွေကြီးဆိုတာလည်းမရှိဘူးကြောက်မဲ့ဆိုမရှိဘူး
ပြောမစင်တော့ကျိုးကြီးကိုတခါတည်းရက်လက်ဆရာနေပြီးတော့မွေဖြစ်အောင်လုပ်ပြရတာပါတော့မှန်ပါလုပ်ပြရဲမွေလို့မြင်ရပေမဲ့ဒါကြီးကျိုးကြီးပဲမွေမဟုတ်ဘူးမှန်ပါအဲ့ဒီလိုမျိုးလိုပဲမွေကမဟုတ်ဘူးမှန်ပါမွေဆိုတာကိုမရှိဘူးမှန်ပါစိတ်ကနေပြီးတော့ဆန်းပြီးတော့ဖန်ဆင်းထားတာဖြစ်တယ်မွေဖြစ်အောင်ပေါ့နော်တကယ်မွေကြီးဆိုတာမရှိဘူးစိတ်ဆန်းထားတာဖြစ်တယ်အဲ့လိုမျိုးလိုဖြစ်တဲ့အတွက်သူ့တတ်ဖို့ရတာမရှိတော့ဘူးလေမှန်ပါအဲ့လိုမျိုးလိုအတိနဲ့မတတ်ဖဲနေခြင်းမှာရှောင်ကြပါ ਈ ကြည့်နော်တမဂမတာချင်းကလည်းပဲ꽈သွားလိုက်ပုံအကြောင်းပြောတာနော်တမဝါစာကနေစမပြောမိလို့ပါတမဝါစာလည်းအဲ့ဒီတိုင်းပဲပြောပါပေါ့နော်မှန်ပါမှန်ပါလိန်နာကတော့ဒါအတုစရိုက်ပေါ့နော်မှန်ပါအဲ့ဒါကတော့အကုသို့ပေါ့နော်မှန်ပါအဲခုနတော့မလိန်မဲနေတာကိုရကျင်လုံးမလိန်မဲနေတာကကာမနဲ့မလိန်တာကာမပုံညာကိရိယာပေါ့နော်အဲ့ဒီလိုပေါ်ပဲနဲ့ကိုရကျင်လုံးမဟုတ်ဘူးသူလိန်စရာအရာကိုယ်တိုင်းကိုကမရှိနေတာပဲလို့ဆိုတာသိပြီးတော့မလိမ့်တာတော့သူကယူမနဲ့မလိမ့်တာပေါ့နော်အဲယူမနဲ့မလိမ့်ခြင်းမှရှောင်းခြင်းပါဤတခါအာယူမနဲ့မလိမ့်ခြင်းမှရှောင်းခြင်းပါဤရတ္တမဲ့ရဲ့ဒါမလိမ့်တာတွေကြောက်ပါဆာကဲအဲ့ဒီလိုမျိုးလို့အရိယာမတ်တရားလည်းပဲအပြိုင်ဖြစ်လာတယ်ကျုပ်တို့ပထရာဖြတ်ညာတဲ့ခါကြတော့နော်ဒါခင်ဗျားတို့လုတ်တပါပဲလို့ထင်ပါတယ်เนาะဒါတော့ခင်ဗျားတို့စိတ်ကူးနဲ့ဖြန့်ချာလို့ဒီလိုပြောရမှာเนาะမှန်ပါဗျာအဲ့လိုမျိုးလို့ဖြတ်တယ်လို့ခုနအပေခံရတဲ့သမုဒိယအရိယတစ္ဆာကိုလည်းပဲတဏှာလို့ဆိုရဲဟုတ်တယ်เนาะမှန်ပါသမုဒိယဆိုတာတခုလေးကောက်ကြတာတဏှာလို့ဟုတ်တယ်เนาะမှန်ပါတကယ်တော့သမုဒိယတဏှာတခုလေးမဟုတ်ဘဲနဲ့တဏှာအရင်ခံပြီးတော့ကဲဖြစ်ပွားကြတဲ့ချစ်ချစ်အဲအကုသို့လုံမှုတွေကဘာကာယဝတိမနှောတဲ့နဲ့လုံမှုတွေရှောင်မှုတွေပေါ့နော်အဲနောက်တစ်ခါယူပနဲ့ကာယဝတိမနှောရဲ့ပြမကျူးလုံမှုရှောင်တာတွေအယူပအမြင်နဲ့ကာယဝတိမနှောပြမမှုတွေကိုရှောင်တာတွေကိုဒါလုံးကြတယ်ဟုတ်လားမှန်ပါဗျာအဲ့တော့ပြောမယ်ဆိုရင်တော့ပုံညာကိရိယာတွေပေါ့နော်မှန်ပါဒီပုံညာကိရိယာတွေကိုကာမလို့ယူပလို့အယူပလို့လုံမှုတွေမှရှောင်ခြင်းပါ ਈ မှန်ပါကာမပုံညာကိရိယာဝိရမဏီဟုတ်လားမှန်ပါယူပပုံညာကိရိယာဝိရမဏီအယူပပုံညာကိရိယာဝိရမဏီဟောဖြစ်လာရေနော်အဲအဲ့လိုမျိုးလို့ဖြစ်လာတဲ့အခါကျတော့ပါတကယ်အရိယပုံညာကိရိယာစင်စင်ကလေးကြာမှာမို့လားမှန်ပါဗျာအရိယပုံညာကိရိယာကြတော့ယော့တာလည်းမရှိဘူးလွန်တာလည်းမရှိဘူးတကယ်လူမှုအပီအပြင်ပေါ့ခါမှန်ပါအဲ့ဒါပြောမစင်တော့ကျုပ်တို့ကဘာဦးကလူတပိုင်းရဲ့အစပိုင်းတုန်းကလူတွေကနေပြီးတော့လူအချုပ်အခြာကိုပြင်းညက်ခဲ့လို့လူသားရဲ့လောကရဲ့ဖြစ်တည်နေမဲ့အနေထားဟာအဲ့ဒီအနေထားပေါ့ဗျာနော်မှန်ပါဗျာအဲ့ဒီအနေထားရောက်အောင်အတွက်ကိုခုနကပြောသလိုပဲအရိယရဲ့ပုံညာကိရိယာကိုကျွန်တော်ပွားများကြတာပေါ့နော်အရိယပုံညာကိရိယာကိုပွားများနိုင်အောင်အတွက်ဆိုလို့ရှိရင်တော့ဖြင့်အကုဒလာပုံအကုဒလာအကုဒလာတွေရယ်အဲဒါသမုဒိယအကုသလသမုဒိယတွေကာမပုံညာကိရိယာသမုဒိယတွေယူပပုံညာကိရိယာသမုဒိယတွေအာယူပပုံညာကိရိယာသမုဒိယတွေဒါတွေကိုအရိယပုံညာကိရိယာနဲ့ပယ်ကြရမှာတော့မှန်ပါဗျာတကယ်တော့ပုံညာကိရိယာဖြစ်နေပဲပယ်ရမှာပဲအရိယတရားပွားတယ်ဆိုဘာပွားမှလဲလို့မင်းနဲ့ပုံညာကိရိယာအရိယလည်းပုံညာကိရိယာတွေပဲနော်အရိယဘာလဲပဲအရိယမဲ့ဘာလဲပဲသောတပတိမဲ့ဘာလဲဒါနရှိမဲ့သီလရှိမဲ့ဘာဝနာရှိမဲ့မှန်ပါအပ္ပစာယနာရှိမယ်ဝေယောသရှိမယ်ပဋိဒါနာတွေပတ္တနမောဒနာတွေလည်းရှိမယ်ဓမ္မဒေါနာဓမ္မဒေသနာဒိဋ္ဌိစုကမ္မဒီဆယ်ချက်လုံးအရိယမက်ပွားတဲ့သူတွေမှာရှိမယ်မှန်ပါဗျာအရိယမက်ပွားတဲ့အတွက်ဒါနမရှိဘူးလို့ဆိုတာမှန်ပါဗျာဒါနလုံရင်လည်းအရိယမက်ဖြစ်အောင်လုပ်အောင်သီလစောင့်တည်ရင်ဘာဝနာပွားရင်အပ္ပစာယနာလို့ဆိုတဲ့ကြီးသူငယ်သူကနေပြီးတော့ယုတ်တိကဲရှမ်းရင်မမအဝေယဝဇလို့ဆိုတဲ့ကိစ္စကြီးငယ်တွေကိုဆောင်ရွက်ပေးရင်မမဒါတွေအားလည်းပဲအရိယမက်နဲ့ပွားကြရပါလေပေါ့လားမမနောက်ပဋိဒါနလို့ဆိုတဲ့ကိုလုံနေတဲ့အထက်မှာသူ့ကိုလည်းနေရာပေးတယ်မမသူလုံနေတဲ့အထက်ကိုနေရာပေးတယ်ဆိုတော့ကိုဝေပြီးတော့နေရာယူတယ်မမအဲ့လိုပဲဒါကဓမ္မဒေါနဓမ္မဒေသနာဒိဋ္ဌိစုကမ္မလို့ဆိုတဲ့တရားဆွေးနွေးကြတယ်တရားပြောဆိုကြတယ်ဒိဋ္ဌိစုကမ္မလို့ဆိုတဲ့ဒါအယူဖြောင်းမှကြောင်းဆက်ရာတွေကိုပြောဆိုပြုတ်လောက်ကြတယ်လို့ဆိုတာဒါတွေကိုဒါအရိယမက်ကိုပွားတယ်လို့ကသောတပတ္တိမက်အရိယပွားတဲ့လူကလည်းဒီဆယ်ချက်ပါရပါပဲမှန်ပါဗျာတဂရဂါမိမက်အရိယ
အရိယမဲ့ဘွားတဲ့သူရောအနာဂါမိအရိယမဲ့ဘွားတဲ့သူရောအရတ္တအရိယမဲ့ဘွားတဲ့သူရောမှန်ပါဆက်ကြည့်ဒီဆယ်ချက်ကတော့ဘာမှကြီးတယ်ဒီဆယ်ချက်နဲ့သွားကြတာမှန်ပါဗျာအဲ့ဒီဆယ်ချက်နဲ့သွားမှအဲခုနအာကုဒလဒီသမုဒယအရိယသမုဒယအရိယသစ္စာပေါ့နော်အာကုဒလသမုဒယအရိယသစ္စာကိုဒါတောတပတိမက္ခအရိယသစ္စာကတက်လိမ့်မယ်မမပုံညာကေသောတာပတ္တိမဂ္ဂရဲ့ပုံညာကရိယာတတ်လိမ့်မယ်ပေါ့နော်ကာမပုံညာကရိယာရဲ့သမုဒယအရိယသစ္စာကိုဒါအရိယပုံညာကရိယာအနေနဲ့တတ်လိမ့်မယ်မမအဲယူပနဲ့အာယူပတို့ရဲ့ပုံညာကရိယာဒီသမုဒယအရိယသစ္စာတွေကိုအရိယမဂ္ဂသမုဒယအရိယသစ္စာတွေကနေပြီးတော့တတ်လိမ့်မယ်လို့သူပြောအောင်ပေါ့နော်မမပြအဲသူတစ်ခုချင်းတစ်ခုချင်းတတ်ကြမလဲသူရဲ့ဖြစ်ရတဲ့ကိုတိကြပါမဟုတ်လားမှန်ပါဗျာသူရဲ့ဖြစ်ရတဲ့ကိုတိတဲ့အခါကျဟောသူမျိုးမကြံတော့မှန်ပါဟုတ်တော့မှန်ပါသူမျိုးမကြံတော့တဲ့အခါကျတော့ဟောဘာဖြစ်လဲလို့ဖြစ်တော့အနုတ္တိယကုန်တယ်လို့ပြောမှာပေါ့နော်မှန်ပါအဲ့ဒါလို့အနုတ္တိယကုန်ညာမှဘယ်လိုမှအာယုန်တွေကိုထလာအောင်ကြွလာအောင်ဘဝကျင်ခြေနေတွေကပေးပေးသူမထတော့တဲ့ဖြစ်ရောက်မှာပေါ့နော်မှန်ပါအဲ့ဒါလို့မထတော့ဘူးလို့ဆိုရင်တော့လွန်ကျူးတယ်လို့ဆိုတော့အာကုတ္တတွေလောက်ရပဲဟာတွေပဲဖြစ်ဖြစ်ကာမပုံညာကရိယာတွေလောက်ရမယ်ဟာပဲဖြစ်ဖြစ်ယူပပုံညာကရိယာဖြစ်နေလွန်ကျူးစရာတွေတွေ့လို့လွန်ကျူးရပါပဲဖြစ်ဖြစ်အာယူပပုံညာကရိယာဖြစ်နေလွန်ကျူးစရာတွေကိုလွန်ကျူးတာပဲဖြစ်ဖြစ်သူ့လာတော့မျိုးမရှိခီနာဇာတိပေါ့အဲခုံသွားကုံသွားပြီလို့ဒီလိုပြောမှာပေါ့နော်အဲအကြောင်းဘုလို့ကျုပ်ပြေအခုပြောလာခဲ့တဲ့တရားဓမ္မတွေဟာတော့ဖြစ်အခြေခံလည်းပဲရက်ကိုကိုယ်တိုင်ကိုယ်လည်းပဲဖေဗူလာကောင်လုံးမယ်လို့ဆိုတာဖေဗူလာလည်းကုန်သွားပြီဆိုတော့ဒီလိုပြောပါမယ်တော့အဲ့တော့ပြောမယ်ဆိုရင်တော့ဒါလေးကတော့နောက်ဆုံးပိတ်ကတော့အပြေးလွားလေးတော့လုံးလိုက်ရတယ်ပေါ့ဒါကလေကရှိရလောက်လောက်ပဲပုံသဏ္ဍာန်ကြည့်တယ်လို့ပြောပါပါဗျာတော့ဒါလေးကိုခင်ဗျားတို့ကလည်းကိုယ်ပိုင်ညာနဲ့လေကရှိရစာလောက်မကပွားပြီးတကလားတကယ်ကိုအရမီတိဆောက်နေကြပါစေလို့ဆိုတာလေးပြောရင်းနဲ့ပဲကျုပ်ပြောဆိုချက်ကိုညီကုန်းချုပ်ပဲဒါလေးဝတ်တာနိုင်ကြတယ်ဆိုရင်ဝတ်တာတဲ့ထိမှဖြစ်တယ်ဒါတို့ခေါ်ပေးကြ။ဒါတို့ဒါတို့ဒါ